ရွှေခေါင်းလောင်းဆရာတော်လာပြီနော်ရွှေလင်းပစ်ဖို့ရောက်ရှိလာပါပြီရွှေခေါင်းလောင်းဆရာတော်လာပြီဟေးရွှေအလင်းပစ်ဖို့ရောက်ရှိလာပြီရှေဘေချာရှေဘေချာရှေဘေချာဟေးရိုက်ဘေချာရိုက်ဘေချာရိုက်ဘေချာဟေးမန်ဘေချာမန်ဘေချာမန်ဘေချာဟေးရွှေခေါင်းလောင်းဆရာတော်လာပြီနော်ရွှေအလင်းပေးဖို့ရောက်ရှိလာပြီလို့ကိုလေးယူလိုက်မယ်နော်ရှယ်ပေးကြရှယ်ပေးကြရှယ်ပေးကြဟေးရိုက်ပေးကြရိုက်ပေးကြရိုက်ပေးကြဟေးမန်ပေးကြမန်ပေးကြမန်ပေးကြဟေးရှီတီတီရှာတတာရွှေခေါင်းလောင်းဆရာတော်လာပြီနော်လို့ကိုရှောင်းမယ်နော်ရွှေအလင်းပေးဖို့ရောက်ရှိလာပါပြီရှယ်ပေးကြရှယ်ပေးကြရှယ်ပေးကြဟေးတမဟုရိုက်ပေးကြရိုက်ပေးကြရိုက်ပေးကြဟေးမန်ပေးကြမန်ပေးကြမန်ပေးကြဟေးရွှေမတွေ့ပါလားခါလိုက်တော့ရွှေခေါင်းလောင်းဆရာတော်လာပြီနော်ရှေအလင်းပေးဖို့ရောက်ရှိလာပါပြီရှေပေးချရှေပေးချရှေပေးချဟေးကျွန်တော်လည်းရှေအောင်မယ်နော် right ပေးချ right ပေးချ right ပေးချဟေးမန်ပေးချမန်ပေးမန်မန်ပေးချဟေးရတတရှကပပပရှီတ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 ီဟန္တရာရှကပပပအလုံးမင်္ဂလာနန္ဒခင်မနော်ပျော်ရှင်တော်နေ့ဖြစ်ပါစေဝါမြောက်တော်နေ့ဖြစ်ပါစေဖခင်ကောင်းချီးမင်္ဂလာခံစားရပါစေနော်ကြားမှာချမ်းသာကြပါစေလို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်180ကျော်သွားပြီနော်နေရာပြည်စံနဲ့ပြောတော့မယ်ကျွန်တော်လည်း share ဦးမယ်နော် share ပြီးပြောမယ်နော်ဒီစက်ကဘရောအင်တာနက်မရတယ်ရှေခေါင်းလောင်းဆရာတော်လာပြီဟေးရှေအလင်းပေးဖို့ရောက်ရှိလာပြီနော်ရှေပေးချရှေပေးချရှေပေးချဟေး right ပေးချ right ပေးချ right ပေးချဟေးမန်ပေးချမန်ပေးချမန်ပေးချဟေးရှိတီတီတီကဲဟုတ်ပြီကဲပြောရမယ်နော်ကျွန်တော်လည်းဒီကောင်အင်တာနက်လိုက်မကောင်ရှေ့လို့မရကဲထားလိုက်တော့ကဲပြောရမယ်နော်ဒီနေ့အားဘယ်တော့မှတင့်ဘဝရှေ့ဆက်ဖို့အားကုန်နေတယ်ဒီမှာကြည့်ပါတဲ့ဘယ်တော့မှအားမကုန်နိုင်တဲ့တော့ချက်ပြောပြမယ်နော်โอเคနော်ပြောရမယ်နော်နိုင်ရပြည့်ပြီကျေးဇူးတင်နော်နော်ဖခင်ကောင်းချီးပေးပါစေနော်ကြားမှာချမ်းသာကြပါစေယေရှုနာမဖြင့်အရောက်တိုင်းသိုးပွားကြပါစေနော်အရောက်တိုင်းတိုးပွားကြပါစေနော်ယေရှုနာမဖြင့်အရောက်တိုင်းတိုးပွားကြပါစေနော်ဆိုတော့အကျမ်းမာပါစေပျော်ရွှင်ပါစေအိမ်ထောင်လေးတာရပါစေနော်ဖခင်ကောင်းချီးပေးပါစေနော်โอเคနော်โอเคနော်ကဲဟုတ်ပြီဆိုတော့ပြောတော့မယ်နော်နံပါတ်1တစ်ချက်အချင်းမဆွဲတော့နံပါတ်1တစ်ချက်ကပါလဲဆိုရင်တင်အားပဲတော့မကုန်ချင်ဘူးဆိုရင်အတွက်ဆိုတာရအောင်ရှာနော်အတွက်ကိုကပါအတွက်အသက်ရှင်တယ်လေနော်ဥမာပေါ့ကိုသားသမီးကိုအရန်ချစ်တယ်ဆိုရင်ဟယ်လိုမဆက်လာသေးနဲ့နော်ဆရာလိုက်လို့နေတာဆရာလိုက်လို့နေတာအေးဆရာလိုက်လို့နေတာခဏပြန်ဆက်မယ်နော်ဘယ်သူလဲเออๆครับพี่ขนาดเปลี่ยนเสร็จมั้ยเนาะอะคูอ่ะนอกตะไหนแล้วมาอ้ามั้ยเนาะอะคูไล่ลุเนี่ยแหละเนาะโอเคเนาะอ๋อครับเออเปลี่ยนเสร็จมั้ยเปลี่ยนเสร็จมั้ยโอเคโอเคโอเคเนาะสุดแล้วนัมเบอร์ติดแต่เช็คก็อัตั่วสุดแล้วอย่างเชียเนาะอุปมาส่วนတော့เนาะกูมีตาสุอัตั่วส่วนแล้วอ้าရှိတယ်เนาะตาตะมี้กูฉิดတယ်ส่วนตาตะมี้อัตั่วอ้าရှိတယ်เนาะตะคุกๆลงยาล่ะดิงาตะมี้อัตั่วงาตาอัตั่วเนาะငါလူမျိုးအတွက်နော်ငါရဲ့မိန်းမအတွက်ငါချစ်သူအတွက်ဆိုအားရှိရနော်ဆိုတော့အတွက်ဆိုတာရအောင်ရှာနော်ပါမစို့ဒီနော်အဲ့ဒီအတွက်ဆိုတာဘာအတွက်ခမရအသက်ရှင်တယ်လဲနော်ဘာကြောင့်လုံနေတာလဲနော်ဘာအတွက်အသက်ရှင်တယ်လဲဘာကြောင့်လုံနေတာပြဿနာဖြစ်လာရင်ဘာအတွက်လဲဆိုတာကိုစဉ်းစားနော်ဆရာဆိုရင်ဆရာဆိုခရစ်တော်အတွက်နော်ခွတ်တော်အတွက်ဆိုတော့အရာကြီးပါခေါ်လဲဟိုပါလေခွတ်တော်အတွက်လောက်ရတာ
မမောဘူးတလားတလားကိုချစ်တယ်လေနော်ကိုယေရှုကအရန်ချစ်တဲ့အခါမှာလဲသူလည်းကိုချစ်တယ်လေဟုတ်တယ်မလားစဉ်းစားကြည့်လေခင်ဗျာနော်ယေရှုကျွန်တော်ခေါ်တဲ့အခါမှာကြည့်လေငါတို့ဟိုဟာပါခေါ်လဲသူကကျွန်တော်အတွက်လက်ဝါးကားနေမှာအသေးခံတယ်လေမဟုတ်လားစဉ်းစားကြည့်လေသူမောလို့လားသူကြောက်လို့လားသူချက်လို့လားယေရှုကကိုယ့်အတွက်လှုပ်ပေးတဲ့အခါမှာသူချက်တယ်လားနော်ချက်တယ်လားသူမချက်ဘူးလေသူမကြောက်ဘူးလေသူတည်မှလည်းမကြောက်ဘူးလေနော်ပြီးတဲ့အခါမှာသူသူဟိုဟာငါတို့အတွက်နော်အတေခံခဲ့တယ်လေငါတို့ကိုအယံချစ်ခဲ့တယ်လေကဲခဲ့တယ်လေနော်ဆိုတော့ငါတို့သူ့အတွက်လုပ်ရပါပါပါအပန်းကြည့်လို့တယ်ဟုတ်တော့အဖမကြည့်ဘူးတကယ်ပြောတာကျွန်တော်ဆိုရင်အာ YouTube ကလည်းကွာ live မကောင်းနော်ဆိုတော့ YouTube က live မကောင်းကွာYouTube ဘာဖြစ်လဲမသိဘူး live မကောင်း Okay နော်ဆိုတော့ပြောချင်တာကလေစဉ်းစားကြည့်ပေါ့နော်ယေရှုကကိုယ့်အတွက်သူအတေခံသွားတာနော်တီချင်းဆိုနေတည်သွားတာကိုယ့်အပြစ်ကိုကယ်သွားတာကိုယ့်ရဲ့ဘာခေါ်လဲကျင့်ချင်းကိုတည်ဆောင်သွားတာကိုယ့်ရဲ့ယောဂါကိုတည်သွားတာကိုယ့်ရဲ့စင်ရဲ့ချင်းကိုတည်သွားတာနော်ကိုယ့်အတွက်သူအကောင်းဆုံးလက်ဆောင်ပေးထားတာနော်ခမရကြမှာချင်းငြိမ်သက်ချင်းပျော်ရွှင်ချင်းလက်ဝါးကားလိုက်မှာအကုန်လဲပေးလိုက်တယ်လေနားလေအလဲအလဲလေနော်လက်ဝါးကားလိုက်မှာအမှုပြီးပြီလို့ပြောတဲ့ခါမှာအကုန်ပေးလိုက်ပြီလေနော်ခမရလိုအပ်တဲ့ပျော်ရွှင်မှုပေးလိုက်ပြီလိုအပ်တဲ့ငြိမ်သက်ချင်းလိုအပ်တဲ့ကြွယ်ဝချင်းလိုအပ်တဲ့ပူရှံချင်းလိုအပ်တဲ့အာကေတင်ချင်းအားလုံးသူကယ်လိုက်ပြီလေနော်ဆိုတော့သူကကိုယ့်အတွက်တလားတောင်လုတ်ခဲ့တယ်ဆိုတော့ကိုကသူ့အတွက်မလုတ်ဘူးဆိုရင်တော့ရှက်တယ်လေနော်ကျွန်တော်ရှက်တယ်တီဟာလေသူကငါအတွက်တောင်မှလောကမှာလာပြီးအတိခံပြီးတော့ငါသူ့ကိုပြန်တွေးဖို့အတွက်နော်သူ့အတွက်ဘာမှမလုတ်သွားဘူးဆိုရင်မတွေးရဲဘူးနော်တကယ်ပြောတာတမျိုးမတွေးရဲဘူးနော်တကယ်ခမရတွေးရဲလားနော်လောကမှာနေကြတော့ခမရကတော့ကိုအတွက်ပဲလုတ်တယ်ကိုမိသားစုအတွက်ကိုလူမျိုးအတွက်ကိုကိုင်းနာအတွက်ပဲလုတ်တယ်ဒါပေမဲ့သူကြတော့သူခိုင်းတဲ့အတိုင်းခမရမလို့သူ노ဆိုတဲ့အတိုင်းခမရမတော်ဘူးဆိုရင်နော်ကဲ YouTube ပိတ်လိုက်မယ်နော်အဲ YouTube ကတက်ပြတ်တော့ပြတ်တော့နေနော်အင်တာနက်လည်းကောင်းရတဲ့အေးဟုတ်ပြီနော်ဆိုတော့ဟိုခရစ်တော်အတွက်ကျွန်တော်လုတ်တဲ့အခါမှာမမောဘူးတလားပိတ်လိုက်မယ် YouTube ရှုပ်တယ်တလားမျက်စိနောက်တယ်ဘာဖြစ်လဲမသိဘူးခဏ YouTube ပိတ်လိုက်မယ်နော်โอเคเนาะสรุปหัวเลยเนาะสรุปပြောချင်တာကလေเนาะဆိုတော့ယေရှုအတွက်ယေရှုကိုကဘတုအတွက်အသက်ရှင်လဲဆိုတာကိုတီးဖို့လိုတယ်เนาะကျွန်တော်ကတော့ယေရှုအတွက်အသက်ရှင်တဲ့ခါမှာလေမမောတတ်ဘူးစိတ်တက်လည်းမကြောက်တော့လားဘာကြောင့်လဲဆိုယေရှုကငါတို့ခံရတဲ့ဒုက္ခကလေယေရှုခံရတာငါတို့လည်းပိုများတယ်ဒီเนาะမဟုတ်လားခင်ဗျာယေရှုလောက်ခံမခံရဘူးကေတရှင်မဥကြီးမှာခင်ဗျာသူဆုတောင်းတာချွေးတောင်ချွေးပေါက်ထက်သွေးတောင်ထွက်တယ်လေအဲ့ဒါဝေဒနာအယံခံစားလို့တော့ဖြစ်တာအဲ့ဒါတိလာနော်တိလာနော်အေဒင်ဥယျင်ထဲမှာလေနော်အေဒင်ဥယျင်နဲ့ကေတရှင်မဥယျင်နဲ့အောင်သွားအေဒင်ဥယျင်မှာရှုံးတော်မြတ်အားလုံးကကေတရှင်မဥယျင်မှာအောင်သွားလေနားလေလားနော်ကေတရှင်မဥယျင်ဆိုတာကအလိုတော်ကိုအဆုံးနဲ့ဝန်ခံတယ်လေဖျားစကားကိုအဆုံးနဲ့နားထောင်တည်ကြည့်တယ်လေနော်ဧဝကကြည့်တယ်ဧဝကအေဒင်ဥယျင်ထဲမှာဖျားကတားမိတဲ့အရာကိုသွားစားတယ်လေနော်ဧဒင်ဥယျာဉ်နဲ့ဧဒင်ဥယျာဉ်ကကြာရှုံးသွားတယ်ကေတရှင်မဥယျာဉ်ကခုအရင်အတိတ်ပဲရှိတယ်နော်တလားတမင်တက်တည်းရေးထားတာယေရှုရဲ့တမင်တက်တည်းအဲ့ဒီဥယျာဉ်ကိုသွားတာတလားဆိုတော့ဧဝစာမင်းပွဲဖြီလို့မအောင်ခဲ့တဲ့အာဒံနဲ့ဧဝဖျားစကားကိုနားမထောင်ဘူးဖျားကိုမချစ်ဘူးဖျားစကားပြက်ပြက်မရက်တည်တဲ့အခါမှာယေရှုကပြက်ပြက်ရက်တည်ရတယ်နော်ရက်တည်လို့လို့ခင်ဗျာအဲ့ဒီဥယျာဉ်ထဲမှာလေချွေးတောင်တွေးထွက်လာတယ်တဲ့နော်ဥပါရတီခွက်ကတီခွက်ဆိုတီကားတိုင်းပေါ်တက်ရမယ်ကိစ္စပြောတော့နော်တီခွက်ကလွနိုင်လွန်ပါစေတဲ့သူ့တော်လဲကျွန်တော်အလိုတိုင်းတော့မဖြစ်စေနဲ့ကိုတော့အလိုတိုင်းဖြစ်စေပါနဲ့နော်ဆိုတော့ယေရှုလက်တကယ်တမ်းဆိုသူမတက်ချင်ဘူးနော်ခင်ဗျာမတက်လည်းမရတော့ဒီလမ်းပဲရှိတော့တော့နော်ဒီလမ်းပဲရှိတော့လို့သူကဒီလမ်းကိုပဲရှောက်ရတာနော်ဒါကြောင့်ကျွန်တော်ယေရှုအတွက်ခင်ဗျာလှုပ်ရင်ဘယ်တော့မှမမောတတ်ဘူးတကယ်ပြောတာနော်ဟိုဟာပေါ့ငါတို့ဝိညာဉ်ငယ်တဲ့ခါမှာတော့အရင်တော့ကိုယ်အတွက်ပေါ့နော်ဘယ်သူမှဆိုကိုယ်အတွက်ပဲခဏကိုယ်အလုပ်ရဖို့ကိုယ်ပတ်ဆိုင်ရဖို့ကိုပဲလူဆိုကိုယ်အတွက်ပဲနော်ကိုယ်အတွက်နည်းနည်းဝိညာဉ်ကြီးလာတဲ့အခါမှာကိုမိသားစုအတွက်နော်တာသမီးအတွက်နော်အကိုမိန်းမအတွက်ကိုချစ်သူအတွက်ဖြစ်သွားရောနော်နည်းနည်းဝိညာဉ်ကြီးလာတဲ့အခါခင်ဗျဖြည်းဖြည်းချင်းတည်လာတယ်နော်ဖြည်းဖြည်းချင်းယူပါယုံကကြီးလာတယ်တာသမီးလည်းကြီးကုန်ပြီနော်ခင်ဗျသူတို့အတွက်ဘာမှလုပ်ပေးစရာမလိုတော့ဘူးနော်ဆိုတော့တာသမီးလည်းကြီးကုန်ပြီခင်ဗျနော်ဆိုတော့အခုဆိုကျွန်တော်ယေရှုအတွက်နော်ကောင်းကောင်းတည်သွားတော့အရင်တော့ကတော့ယေရှုအတွက်ပဲဒါပေမဲ့ဖြည်းဖြည်းချင်းပေါ့နော်ယေရှုအတွက်လို့ပါဆက်ကပြောပြီးမဲ့လက်တွေ့မှာကမဟုတ်သေးဘူးလေနော်ပြပြချင်းရုပ်လုံးပေါ်လာတယ်เนาะယေရှုအတွက်ယေရှုအတွက်ကျွန်တော်လှုပ်လာတဲ့အခါမှာဟိုဟာလေးဘယ်တော့မှစိတ်ကမကြောက်เนาะဘာကြောင့်ဆိုတော့เนาะကိုကဘဒုအတွက်ကိုကဘာကြောင့်အသက်ရှင်နေလဲဘာကြောင့်လှုပ်တယ်ဘာကြောင့်ပြောဆိုကိုတည်ရလေเนาะဒါကြောင့်မို့အဲ့စိတ်သက်ကြလာပြီဆိုရင်
ခမရပါချောင်းစိတ်တကြရတယ်ခမရပြမနေတယ်နေချင်းအဖေခမရပါအတွက်အသက်ရှင်တယ်နော်အဲ့တော့ရအောင်ရှာနော်ယေရှုအတွက်ခမရယက်တည်တယ်ယေရှုကြောင့်ခမရအဖန်းခံရမယ်ယေရှုကြောင့်ခမရသမီးငတ်မယ်ယေရှုကြောင့်နော်ခမရအမျိုးမျိုးကဲ့ရဲ့ခံရရင်လည်းခမရခံနိုင်ရှိတယ်ဘာကြောင့်လဲခမရယေရှုအတွက်ယက်တည်တယ်ယေရှုအတွက်ယေရှုကပြောပြီလေတည်ကြည်ရမယ်လေမှတ်ထားနော်တည်ကြည်ရမယ်နော်ခင်ဗျအဆုံးတရားတည်ကြည်ရမယ်နော်အဆုံးတရားတည်ကြည်တူမကင်းချင်းရမယ်နော်လမ်းတဝက်တပြက်မှာခင်ဗျားနောက်ဆုတ်သွားတော့သွားပြီတလားတဲထဲရင်သွားပဲနော်လမ်းတဝက်တပြက်မှာခင်ဗျားနောက်ဆုတ်သွားရင်ခင်ဗျားသွားပြီနော်ယေရှုကဥပမာတစ်ခုပြောတယ်နော်ကျွန်တော်ပြောပြမယ်နော်ဒီဥပမာကအိမ်နဲ့မဆိုင်ဘူးနော်ယေရှုကပြောတယ်အာယေရှုတပည့်ကလည်းကိုတော့နောက်ကျွန်တော်လိုက်ချင်တယ်လို့တရားကလာပြောတယ်အဲ့မှာယေရှုကပြောတယ်အာအိမ်တလုံးဆောင်တဲ့အခါမှာတဲ့နော်အိမ်တလုံးဆောင်တဲ့အခါမှာပတ်စံဘလောက်ကုန်လဲဆိုခင်ဗျားတို့မတွက်ဘူးလားတဲ့เนาะခင်ဗျားပတ်စံမတွက်ဘူးလားတဲ့ပတ်စံကုန်မှာဆိုမတွက်ဘူးလားတဲ့အကေရွေးတယ်เนาะခင်ဗျားပတ်စံဘလောက်ကုန်လဲဆိုခင်ဗျားမတွက်ဘဲသွားဆောင်လိုက်ဘောเนาะအိမ်ကလည်းတန်လိုင်းနားနေလားပတ်စံလည်းမလောက်တော့ကွာเนาะအိမ်လည်းတန်လိုင်းပတ်စံလည်းမလောက်ဆိုမရှက်ဘူးလားတဲ့နားနေလားပြောချင်တာကလေအိမ်လည်းမပြီးကွာနားနေလားပတ်စံလည်းမရှိကွာเนาะခင်ဗျားမတွေ့ဘူးလားတိုက်တယ်เนาะတွေ့ဘူးလားတိုက်တယ်တချို့တိုက်တယ်เนาะမပြီးဘူးလေနားနေလားဆိုတော့ခင်ဗျပတ်စံမရှိတော့လို့လေနော်မဟုတ်လဲပါငါဘေးမရှိတော့လို့မဟုတ်လဲခင်ဗျ तू တွက်ထားတာမားလို့နားလဲတာ तू ကတိုက်တန်လိုင်းစောင့်ထားပြီးမှခင်ဗျပြီးလည်းမဟုတ်ပြန်ဖြတ်လည်းမဟုတ်လေနော်အရန်ရုပ်ဆိုးတယ်ဟဲ့နော်အတိတ်ပဲပါလေဒါယေရှုကဒီအိမ်အကြောင်းမပြောအိမ်ဆောက်တဲ့အကြောင်းမပြောယေရှုကပြောလေဆိုတော့နေငါနောက်လိုက်မယ်ဆိုရင်တဲ့နေမတွက်ထားဘူးလားနော်မတွက်ထားလားဟာယေရှုနောက်လိုက်ရင်ခင်ဗျဟိုနာမည်ကြီးမယ်ထင်လားခင်ဗျထင်လားယေရှုနောက်လိုက်ရင်ခမားဟိုပတ်စံချမ်းသာမယ်သူများအလူငွေပေးမယ်နော်ယေရှုနောက်လိုက်ရင်ခမားဟိုပန်းခင်းလမ်းဖြစ်မယ်ခင်ဗျအဲ့ဒါထင်ထားလားအဲ့ဒါကအကျိုးရလနော်ခမားသူများတပားပားမြည်ကြခဲ့တာနာမည်ကြီးလာဖို့ဖះသုံးလာဖို့သူတို့ကခမားအနောက်ခံမှာသူတို့ဘယ်တော့ပေးစားလဲခမားမတွေ့ဘူးလေနော်လူတယောက်ကိုကြည့်တဲ့ခါမှာအော်သူ့လိုဖြစ်ချင်လိုက်တာနော်ငါလည်းသူ့လိုဖြစ်ချင်တယ်ငါလည်းသူ့လိုချမ်းသာချင်လိုက်တာငါလည်းသူ့လိုဖះအသုံးကန်ချင်လိုက်တာလို့လူတိုင်းကတော့ပြောချင်တယ်တကယ်မဲ့ခမားအနောက်ခံမှာဘယ်တော့ပေးစားရလဲခမားမသိဘူးလေနော်ဆိုတော့အမျိုးမျိုးမျက်ရည်အမျိုးမျိုးမျက်ရည်တပါးပေါင်းနဲ့တုတ်ခမျိုးစုံပြက်တာမျိုးစုံနဲ့ကြော်ဖြတ်ခတ်တယ်လေနော်ဆိုတော့ခင်ဗျားတွက်ထားနော်ယေရှုနောက်လိုက်ညင်းဆက်ခံရမယ်โอเคနော်မှတ်ထားယေရှုနောက်လိုက်တဲ့အခါမှာခင်ဗျားဟိုတစ်ချိန်လုံးပန်းခင်းလာမဟုတ်ဘူးနော်ဆူခင်းလာနဲ့ရှောက်ရမယ်ယေရှုနောက်လိုက်တဲ့အခါမှာလည်းခင်ဗျားအမျိုးမျိုးကြည့်ရခံရမယ်နော်ဝိညာဉ်မတူလေယေရှုနောက်လိုက်တဲ့အခါမှာလည်းခင်ဗျားကိုအမျိုးသူများအနိုင်ကျင့်ကျင့်မယ်နော်ဒါကြောင့်ငါနာမကြောင့်ရတဲ့ညင်းဆက်ခြင်းဆိုတာရှိတယ်လေနော်ဆိုတော့ဒီအရာခင်ဗျားတွက်ထားလိုက်နော်တနေ့တစ်ချိန်မှာယေရှုနောက်လိုက်နေခမ ्या ကိုအဲယေရှုမယုံနေတော့နော်ယေရှုယုံငါနေကိုတရားဆွဲမယ်ထောင်ကြမယ်ဆိုခမ ्या ဘယ်လိုလုပ်မလဲဟမ်အခုကနေပြင်ထားလေနားလေလားညင်းဆဲချင်းမလာလေလေခမ ्या စိတ်ထဲပြင်ထားလိုက်နော်အစကနေခမ ्या မလိုက်ဘူးဆိုမလိုက်နဲ့နားလေလားဆိုတော့ယေရှုနောက်လိုက်မယ်ဆိုတာမျိုးတွေဂျုံရမှာပဲနော်ပြောဟိုဆရာတီဗီလာလိုလည်းဂျုံရမှာပဲနော်ကျွန်တော်လိုလည်းဂျုံရမှာပဲနော်ဟိုတစ်ချိန်လုံးခမ ्या ယေရှုနောက်လိုက်တဲ့အခါကြမ်းစောက်တအုပ်ကိုင်းပြီးမှနားလေလားကိုတပတ်ခတ်တရားဟောမယ်အလူငွေကောက်စားမယ်နော်တင်းအုပ်ဆရာလုပ်မယ်ဒါကခမရတာကအစ်မမဟုတ်သေးဘူးနော်အစ်မဆိုခမရယူပါယုံနောက်လိုက်ကြည့်နော်ခမရအမျိုးမျိုးပြောခံရမှကဲ့ရဲ့ခံရမှဆဲဆူခံရမှပြီးခမရကိုစစ်မှနားလေလားခမရတကယ်ယုံတယ်လားမယုံဘူးလားဆိုတာဖခင်ကစစ်တယ်နော်အဲ့ဆာမင်းပွဲခမရအောင်မှနော်ဒါကြောင့်မို့အိမ်တအိမ်ဆောင်တော့မယ်ဆိုခမရကြိုတွက်ထားပေါ့နော်ယေရှုနောက်လိုက်မယ်ဆိုရင်ခံရမယ်ပြီးရမယ်အခပေါ့အဖို့ခတဲ့ခမရတွက်ထားနော်ရမယ်အကျိုးရလာလဲခင်ဗျာတွက်ထားရမယ်နှမျိုးစလုံးနော်တမျိုးကရမယ်အကျိုးကြီးစုလဲခင်ဗျာတွက်ထားရမယ်အပြီးတဲ့ခါမှာဟိုဟာပေါ့ဘာခေါ်လဲနော်ငါအရာလာတာပဲနော်ပြီးတဲ့ခါမှာဟိုဟာပေါ့အာဆိုတော့ခံရမယ်ဒုက္ခလဲခင်ဗျာတွက်ထားနော်အဲ့ချိန်ကျမှငါမတိဘူးလေငါမတိဘူးလေယေရှုနောက်လိုက်တာတလောက်ခက်ခဲတာပေါ့ယေရှုနောက်လိုက်တာသူများခဲနေပြစ်တလားယေရှုနောက်လိုက်တာသူများဆဲတလားအနားလဲလားခင်ဗျာခံရမှာပဲနော်အဲ့ချိန်ကျမှခင်ဗျားနောက်ဆုံးတော့သွားပြီခင်ဗျားလုတ်တမယအကုန်လုံးတဲထဲရည်တူသွားပြီเนาะโอเคเนาะနံပါတ်1တစ်ချက်ကဟိုခင်ဗျားတွက်ထားเนาะအတွက်ဆိုတာကိုခင်ဗျားရောင်ရှာเนาะအတွက်ရောင်ရှာအားရှိလာတယ်เนาะโอเคเนาะနံပါတ်2ကိုပြောမယ်เนาะနံပါတ်2ကငါဒီခရစ်တော်နဲ့အတူလက်ဝါးကားနေမှာတည်ပြီတဲ့ဆိုတော့ခင်ဗျားကနေ့တိုင်းတည်ပြီဆိုတော့ခင်ဗျားမှတ်လိုက်ဒါဆိုဒီအသက်ကဘယ်သူခရစ်တော်ပြီးတဲ့အတန်းရတဲ့ဒါဆိုခင်ဗျားတည်လာခင်ဗျားနေ့တိုင်းငါတည်သွားပြီလို့ခင်ဗျားမှတ်ထားလိုက်ဒါဆိုဒီအသက်ကပါမယ်ဆရာဒီအသက်ကပါလေဒါခွစ်တော်အသက်ဒါဆိုဘိုနပ်ကျေးဇူးတော်ကြောင့်ရတဲ့အသက်โอเคနော်နားလည်လားခင်ဗျာအရှုံးမရှိဘူးဒါကြောင့်ခင်ဗျာကနေ့တိုင်းငါတည်သွားပြီငါတည်သွားပြီလို့ခင်ဗျာယီမတ်လိုက်နော်ယီမတ်လိုက်တဲ့ခါမှာဒါဆိုငါဘရော့အသက်ရှင်တာဒါကခွစ်တော်ပေးတဲ့အသက်နော်
born again ตุเรียมวยเช่นเนาะขึ้นตัวขมยาว่าอัตติปีไรบีแต่เจ้ามูแต่ยายายาในยายายาตันลายายาตันนี่เนี่ยขมยาต่างตรงเลยจีสุดเดียวเลยน่าเลยล่ะโอเคเนาะขมยาตีได้ดูกับอัศวินมิชิบูตีได้ดูกับมันต้องยันตับบุขมยาตีได้กับบุรุษเซเซขมยาเปียมเซบุเนาะเซจิเลยอัลลังหุ่นขมยาน้องรถเซไรดิปะปะซะซะตูเปียมตูเปียมต้องเปียมบูขมยาตีล่ะขมยาถ้าเจ้ามุขมีงานมาตีขมีเนี่ยเปลี่ยนต้องเปลี่ยนชินเนาะต้องเปลี่ยนเช็ดด้วยไฟชินเนี่ยเปลี่ยนต้องเปลี่ยนชินเนี่ยเปลี่ยนกระเลซ่าชินเนี่ยอะไรขมีมาตีดีลูกเนาะลูตีสุราขมีหูตันยอดเสียงสวยมั้ยชิวเนาะไม่มาสวยมั้ยชิดอบอยากจะสวยมั้ยชิดอบเองสวยมีก็สวยมั้ยชิดอบปัสสาสวยมั้ยชิดอบเท่าเนาะแกอุ้มมาตะคู่จนเราเปียวไปมั้ยเนาะแกเองลูเดียวกับกาม้าวินเนี่ยป่ะเนาะกาม้าวินเนี่ยอย่าเหมียนโดเนาะหูจောက်แท้จ้าตัวล่ะเนาะจောက်แท้จ้าตัวတော့น่าเลยล่ะเย่တွေก็ยောက်ล่ะย่อบาจี้ดาบ่ลาเกดาบ่เนาะไอ้ลูกก็เปลี่ยนตัดล่ะบ่เนาะชุยตะเย่เย่เนี่ยเปลี่ยนตัดล่ะเด้ตัดล่ะပြီးတော့ तू ဘသူကားตาตาเนาะไอ้ကားမောင်းတဲ့လူလေးကြိုက်แท้จ้าတဲ့လူလေးကားဘလို့ตาตาမရက်ဘူး तू เองကို तू လမ်းရှောင်းသွားတယ် तू เองမှာ तू မိန်းမတွေဟင်းချက်နေတယ် तू ပြန်လာဖို့ဟင်းချက်နေတယ် तू ကလေးတွေစောင့်နေတယ် तू တကားတွေခောက်တယ် तू တို့မကြားတော့ तू ဝိညာဉ်ပြန်လာတာလေနားလေလားမကြားတော့ဘူးဩသူတို့ငါ့ကိုစောင့်နေတယ်ငါပြန်လာတယ်မချတော့ဘူးဟာမချတော့ဘူးဟာငါတည်သွားပြီပဲအခုငါဝိညာဉ်နဲ့လာတာပဲငါတည်သွားပြီခင်ဗျတည်သွားပြီဆိုခင်ဗျအိမ်ကမိန်းမလည်းခင်ဗျမချတော့ခင်ဗျဆုညမှာအိမ်ကမိန်းမလည်းဆိုအိမ်ကကလေးလည်းဆုညမှာစားတော့ခင်ဗျတည်သွားပြီဆိုရင်အရာရာဆုခွာရမှာနော်ခင်ဗျလူတည်ကအစွဲမရှိဘူးခင်ဗျဆဲရင်လည်းပြန်မဆဲဘူးနော်လူတည်ကနော်ခင်ဗျအလောင်းကောင်ကခမရဆဲကြည့်ပြန်မဆဲဘူးဒါကြောင့်မို့တည်တယ်ဆိုရင်လောကအရာမှာခမရဟိုအဆွဲမကြည့်တော့ဘူးเนาะခမရမြေကွက်ဆွဲပြီးတော့အိမ်အဆွဲကားဆွဲမိန်းမဆွဲပတ်စံဆွဲယာထူးဆွဲဘာအဆွဲမှမရှိတော့เนาะအဲ့ဒီအဆွဲအကုန်ချုပ်ပစ်နိုင်ဘူးအခုကခွစ်တော်ပဲဒါကြောင့်နားလည်လားဒါကြောင့်ဖျားပေးတဲ့ဂျေဆုတော်အသက်เนาะတန်ရှင်တော်ဝိညာဉ်တော်ပေးတဲ့အသက်ယေရှုပေးတဲ့အသက်အခုကအဲ့ဒါခမရ bonus မှမထားเนาะဘယ်နည်းပဲကြံကြံလောကမှာတောင်းအောင်တော့လက်เนาะเนาะခမရခင်ဗျာတည်တဲ့ကောင်ကခင်ဗျာမထူးဆခင်းတော့ပြီနားလည်လားတည်တဲ့ကောင်မထူးဆခင်းတော့ရင်ခင်ဗျာဘာမှမကြောက်တော့နော်တည်တော့ပြီလေဘာမှမကြောက်တော့ခင်ဗျာအသက်ဟောင်းတည်တော့ပြီခရစ်တော်နဲ့ကားတိုင်းမှာတည်တော့ပြီခင်ဗျာမှတ်လိုက်တော့နော်ကျွန်တော်ဆိုရင်တော့နှစ်ဖန်တန်ကတည်ရင်ဘယ်လိုလုပ်မလဲပေါ့နော်တက်လားကျွန်တော်ဒီလိုလေဒီနေ့ကနောက်ဆုံးနေ့ပဲအသက်ရှင်ရမယ်ဆိုတဲ့ပုံစံနဲ့ကျွန်တော်အသက်ရှင်တာခင်ဗျာတို့တည်လာခုလေဒါကြောင့်ဒီနေ့ကိုအကောင်ဆုံးလုပ်တာဒါကြောင့်ကျွန်တော်ပတ်စံကိုပါနေမှမထားဘူးနားလည်လားကျွန်တော်တည်တော့ဘယ်သူမှထုတ်လို့မရအောင်ကျွန်တော်အိမ်ထဲမှာတင်ထားတာနားလည်လားလုံရင်တခါလေးတုံးတာကျွန်တော်ဘာတော့ဘာဆောင်လဲနှစ်ဖန်ကျွန်တော်တည်မလို့လုံးလားဟမ်ကျွန်တော်တည်ရင်ကျွန်တော်ပတ်စံကကမောဆာပါနေစားရမှာပေါ့ဟုတ်မလားဟုတ်တယ်မလားဟုတ်တယ်မလားစဉ်းစားကြည့်လေလူဆိုမတည်ချာဘူးလေခင်ဗျာကျွန်တော်တည်သွားတော့နားလည်လားခင်ဗျာကျွန်တော်လွဲပြောင်းရှင်းတဲ့မလုပ်ထားဘူးဘာမလုပ်ထားဆိုကျွန်တော်ပါနေတဲ့ပတ်စံလေးကမောဆာအကုန်ရတော့မှာပေါ့နားလည်လားကျွန်တော်ထုတ်ထားလိုက်မပေးဘူးလေကမောဆာမပေးဘူးနော်ဆိုတော့ကျွန်တော်ထုတ်မယ်เนาะจนตีตั้วเองจนหลูฤตงมาดินานเลยล่ะติมาปะสันชื่อเลยนานเลยปะสันตอกขัดท่าเลยเนาะปิบินานเลยจนก็พี่ณแผงกาตีตั้วมาสวยปี้เสียชื่อเราปี้เลยปิบิเลยนานเลยล่ะโอ้มันน่ะเหมียวเนาะเลยนานเลยล่ะโหณแผงกาตีตั้วมาเว้ยนานเลยล่ะปี้ได้ปี้เสียชื่อเราปี้ได้เนาะมันน่ะเหมียวจนเลยอะล่ะปี้โหอ่ะป้อเนาะวิญญาณเนาะโนซอตรุปี้ป้อเนาะสรุปตุ่ยได้ตู่ใต้โหชอบปี้ได้တော့မဟုတ်ป้อนานเลยล่ะวิญญาณเนาะโนซอตรุปี้หลูได้เนี่ยมาตะแกปี้เนาะสรุปอันน่ะเหมียวป้อสรุปขมญาตีตั้วมาดิขมญาปะสันบ่ลงมั้ยဒီနေ့ဟာနောက်ဆုံးလို့ပဲခင်ဗျာကြည့်ကျွန်တော်မြေကွက်ဝင်လိုက်တယ်เนาะခင်ဗျာကြည့်เนาะမနေ့ကကျွန်တော်တည်တော့မယ်မသိဘူးနားလားကျွန်တော်ပတ်စံဘယ်လိုတော့မလဲကျွန်တော်မြေကွက်ဝင်လိုက်ပြီတလားအကျိုးရှိတယ်เนาะကျွန်တော်ခင်ဗျာနောက်လာနောက်သားတွေနေလို့ရတယ်เนาะဟုတ်တယ်မလားဟုတ်တယ်မလားနောက်ကျရင်ခင်ဗျာကျွန်တော်လုတ်ခေါ်ဆောင်ဖက်တွေเนาะသူတို့ကလေးတွေလာနေလို့ရမှာလေเนาะခင်ဗျာတော့အပါမီရှိတယ်လေเนาะစံခွန်တော့ရှိတယ်လေเนาะအပါမီကလေးတွေရှိတယ်လေเนาะသူတို့လာနေလို့ရတယ်เนาะဆိုတော့ကျွန်တော်နောက်လာနောက်သားတွေเนาะမြေကွက်တဲ့အများကြီးဝယ်ထားလေဟုတ်တယ်မလားဆိုတော့ဆိုတော့ခင်ဗျာတည်သွားပြီနော်မထာနော်မထာတာဒီတော့ချက်အတိမတ်ကာတီနိနစေခမရမထာတာဒီမတ်ငါဒီခွစ်တော်နဲ့သူလက်ဝါးကားနဲ့မှာအတိခံပြီးတိုးတော်လဲအသက်ရှင်သေးတယ်ထို့တို့ဆိုတာငါဒီကိုယ်တိုင်မရှင်ခွစ်တော်ဒီငါနဲ့ရှင်တော်မူ၏တဲ့ပြီးရောနားလေလားပြီးရောဆိုတော့ခမရတည်သွားပြီနော်အခုအရင်တော့ဆိုင်အေးတည်သွားပြီအခုကခက်ရွှေခေါင်းလောက်ဆိုတော့အစ်နော်ရွှေခေါင်းလောက်ဆိုတော့ဖျားပေးတဲ့အသက်နားလေလားအသက်တည်းနားလေလားဘဝတည်းနော်အဲ့ဒါကပဏယပဲနေရနေရဖျားကြီးစုတည်တကယ်ပြောတာကျွန်တော်ဒါကြောင့်အခုယေရှုအသက်ပဲဘာမှစိုးရင်စိုးရင်ချင်းကင်းနဲ့ကြောက်ရွံ့ချင်းကင်းနဲ့အထက်မှာယေရှုပဲလေနော်မရှိဘူးလေခမဆိုင်အေးလည်းမရှိဘူးရွှေခေါင်းလောင်းလည်းမရှိဘူးအခုကယေရှုပဲလေနော်ယေရှုအထက်မှာသူကရှင်ချင်းတော်ရှင်တယ်လေနော်ယေရှုကပေးဆိုပေးတယ်လေနားလေတာဒါဟာယေရှုလက်လေနော်ဒါဟာခမရကြည့်လေနော်ဒါဟာယေရှုခန္ဓာလေနော်ဒါဟာယေရှုအင်ကြီးလေနော်အကုန်လုံးကယေရှုဥစ္စာပဲနော်
ဆိုတော့ကျွန်တော်ပိုင်တာဘာမှမရှိဘူးเนาะဒါကြောင့်မို့ကျွန်တော်ပိုင်တဲ့ကားလည်းမရှိဘူးကျွန်တော်ပိုင်တဲ့အိမ်လည်းမရှိဘူးကျွန်တော်ပိုင်တဲ့မိန်းမလည်းမရှိဘူးကျွန်တော်ပိုင်တဲ့ပတ်စံလည်းမရှိဘူးเนาะကြည့်ဒီမှာလေကျွန်တော်ပတ်စံနေเนาะကျွန်တော်ပိုင်တာမရှိဘူးเนาะเนาะလူနဲ့တုံးမယ်เนาะပြီးတာပဲနားလည်းလားပေးစားရှိတာပေးမယ်လူနဲ့တုံးမယ်เนาะโอเคเนาะဒါဆိုခင်ဗျအရာအားရှိတာတလားเนาะဟိုခင်ဗျကိုအားနဲ့စာတိနဲ့အမှုတော်မဆောင်နဲ့เนาะစာတိနဲ့အသက်မရှိနဲ့เนาะအရာမောတာခင်ဗျတိလားเนาะဝိညာဉ်တော့အရာပေါ့တာတလားတကယ်ပြောတာကစားတိနဲ့ဆိုခင်ဗျဟိုစားတိလူနဲ့အရန်တော့ပြဿနာများလာပြီနော်ငါတို့ခုခရိယာနေအကြီးကျယ်ကွေးပြားနေတာလေအဲ့ဒါပဲခင်ဗျစားတိကြောင့်ပဲဘာမှမဟုတ်ခင်ဗျမတည်လို့ဒါပဲနော်မတည်လို့ကိုင်းကွဲတယ်မတည်လို့ခင်ဗျငါမတည်လို့ဟိုဆရာနဲ့ကွဲတယ်ငါမတည်လို့ခင်ဗျငါလည်းအရန်များနေတာနော်ခင်ဗျငါ့ကိုခင်ဗျအတိမတတ်တတ်ဘူးအောင်နော်ခင်ဗျငါမတည်တော့ဘယ်လိုနဲ့မတည်ဘူးကွဲကြည့်ဘယ်နှခါကွဲကွဲမတည်ဘူးခင်ဗျစိတ်ပဲပြောင်းကျွန်တော်ပြောပြမယ်ခင်ဗျာနှစ်ချင်းမှနေလက်အတူတူပဲ AG ခင်ဗျာအင်္ဂလိပ်ကန် RC အတူတူလူဆိုတာစိတ်ပဲတော့မှတ်ထားကိုင်းကနားနဲ့မဆိုင်ဘူးခင်ဗျာစိတ်မပြောင်းဘဒူးနဲ့ပေါင်းပေါင်းခင်ဗျာပေါင်းလို့မရဘူးတိလားအဲ့ဒါနော်ခင်ဗျာကြည့်စိတ်နှလုံးသားမပြောင်းခင်ဗျာမိမတယောက်လည်းမကျေနပ်ဘူးမိမ၄၅ယောက်ယူမှာပဲနားလေလားမိမတယောက်ပြီးတယောက်လည်းခင်ဗျာမပြောင်းလဲဘူးဆိုရင်ခင်ဗျာအဲ့မိမလည်းပဲမိမမှခင်ဗျာကျေနပ်မလုပ်နိုင်ဘူးနားလေလားနားလေလားတိလားနော်ခင်ဗျာယောက်ျားနော်ခင်ဗျာဟိုရှမ်မူလီမိမတွေမပြီးလားသူများယောက်ျား၅ယောက်ယူထားလေနော်လည်းမကျေနပ်ဘူးလေကွာနားလေလားဟာယေရှုနဲ့မတွေ့ရင်ထပ်ယုံမှာဒီမိမလေးတက်လာခင်ဗျာ9ယောက်သူယောက်ျားမဟုတ်သူမြတ်ယောက်ျားဆွဲထားတာတော့နော်အရန်တော်တာဒီမိမလေးနော်ခင်ဗျာပါလေနော်9ယောက်နော်နောက်ဆုံးယေရှုနဲ့တွေ့မှာတက်လာသူ့ရဲ့အာသာပြေသွားတာသူ့ရဲ့လူရင်စာနာပြည့်စုံသွားတယ်နော်သူလူမြောက်သွားတယ်နော်ကြည့်ခင်ဗျာယောစကဲဟဲ့မကျေနပ်နိုင်ဘူးခင်ဗျာပတ်စံလေးမတရားချမ်းသာတာနော်မကျေနပ်နိုင်ဘူးခင်ဗျာသူများစီကကောင်းပုံဖြတ်တဲ့အခွန်ကိုမတရားစားတာလေးနော်ဦးမယောမကတစ်ချက်ယူဆိုသူကနှစ်ချက်သုံးချက်ယူတယ်လေနားလဲလားသူအိတ်ထဲမှာသမန်အိတ်ထဲမှာထည့်လိုက်တယ်လေနော်တစ်ချက်ကိုအစိုးရကိုပေးတယ်သူကတစ်ချက်စားတယ်လေနော်မတရားစားတယ်လေနော်ကျွန်တော်မြင်တာသုံးချက်တောင်စားမြင်တယ်အစိုးရတစ်ချက်ကောက်ဆိုသူကသုံးချက်စားတဲ့ဟာမျိုးနော်ဟိုဆက်ခဲလေဒါကြောင့်ကျူးတယ်အရာမုန်းတာခင်ဗျာတိလားသူတို့စီကအခွန်မတရားကောက်တဲ့ကောင်ကအရာမုန်းတာကျူးကခင်ဗျာဒါကြောင့်ဆက်ခဲဆိုတာသူတို့မပောင်းဘူးတက်လားခင်ဗျာနော်မလာနဲ့သူတို့ပြိမှန်တော်လည်းမလာနဲ့ဒါမျိုးနော်သူတို့မပောင်းဘူးယေရှုကသူ့အိမ်မှာသွားတာသူလူမြောက်သွားတယ်တွက်လားနော် तू ပြည့်သွားတယ်ဒီနားလေ तू လိုထားကပတ်စံမဟုတ်ဆိုတော့ तू မြတ်သုံးစားပြန်ယောပေးမယ်ကြည့်ဟာကြည့်စားခင်ဗျာယေရှုသူ့အိမ်မှာရောက်သွားတာခင်ဗျာယေရှုပါအကြောင်းပြောလဲမသိဘူးနော်ကျွန်တော်မသိဘူးယေရှုဘယ်လိုတရားဟောလဲသူ့ရဲ့အသွေးခေါ်ဘယ်လိုပြောမလဲကျွန်တော်မသိဘူးနော်တွေ့လားယေရှုသူ့အိမ်ထဲရောက်သွားတဲ့ခါမှာလေအယံလောဘကြီးအယံသူများကိုကောင်းပုံဖက်တဲ့စကဲကလေဘာဖြစ်သွားလဲခင်ဗျာ तू မြတ်စီကမတရားစားတာရာကိုတော့နော်သုံးစားပြန်ယောပေးမယ်တဲ့နော်နော်ဆိုတော့ပြောချင်တာက तू စိတ်နှလုံးထဲမှာလုံခြုံမှုရသွားလေတက်လားကျွန်တော်ပြောပြအောင်ခမရဲ့လုံချုံချင်းကလေခမရလုံချုံချင်းကပံမဟုတ်တော့ကျွန်တော်ပြောကျွန်တော်စိတ်မချအောင်ကျွန်တော်ပေပံမလေးစိတ်မချအောင်လောကပံလေပေပံမစိတ်မချအောင်ကျွန်တော်ဘဒုမစိတ်မချအောင်ကျွန်တော်လုံချုံချင်းကကောင်းကင်ပံတာနော်စိတ်ချဆုံးပဲတန်ကြီးပွားရမကြိုက်မစားတဲ့အရာခမရအဲ့မှာပတ်သိမ့်ထားလိုက်လေနော်ခမရကျွန်တော်ကောင်းကင်ပံတာဘယ်လိုဆုလဲနော်အင်္ဂလီလောက်တယ်လေအင်္ဂလီမှာပတ်စံတုံးတယ်လေပြီးမိုးဆုမကိုပြီးတယ်လေနားလိုက်လားနော်ပြီးတဲ့ခါအခုကျွန်တော်စိုက်စားမွေးစားလုပ်မလဲနားလေလားပြီးရင်ခင်ဗျာနော်ပါမှာပတ်စံထားတော့လေနော်ခါလူတွေမွေးမလဲနော်တရိတ်ဆန်ထက်မဲ့တစ်ပြင်းတွေထက်မဲ့နှစ်ရှည်ပြင်းတွေထက်မဲ့နှစ်တိုးပြင်းတွေထက်မဲ့ဒူရင်ဒီတွေထက်မဲ့ခင်ဗျာထိုင်းကဒူရင်ဒီလေအမျိုးတွေတော်မှန်အခုရှာနေတာထိုင်းရလေအကောင်စားဒူရင်ဒီလေနော်နော်စမ်းကြည့်မယ်ဒီမှာရမှာပါနော်ပြီးတဲ့ခါမှာနောက်တစ်ခါထိုင်းကအယံစေးကြီးတရက်တည်းလေခင်ဗျာပါလေဟိုပါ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 အခုပမာပြီးမှအယံစားကောင်းတယ်လေနော်စိတ်တလုံးလားစင်တို့ထက်ကောင်းတဲ့တရားတိရှိတဲ့ထိုင်းမှာလေအရာမျိုးကောင်းတာခင်ဗျအဲ့ဒါအရာစေးကွက်ကိုနေတော့တရားတိလေစေးကြီးတဲ့တရားတိဆိုင်မှာလေဒူရင်ဒီတလုံးနှစ်တောင်းလာချိုးသွားတိုင်းကျတော့တလုံးတလုံးဝိုင်စားလိုက်တာတရားဖက်တလုံးချလိုက်တာနာတလုံးနှစ်တောင်းဒူရင်ဒီလေနော်ဟာထိုင်းနဲ့တေးလာလေလာချိုးတီလေနောက်ဆုံးခင်ဗျဒီမှာပဲစိုက်ပြီးတော့ရောင်းလိုက်ပေါ့နော်စားပေါ့စားပြီးပုံရောင်းပေါ့နော်ကျတော့ဒူရင်ဒီကရောင်းကြိုက်လေတလားဒူရင်ဒီလေစားတော့ကရောင်းကောင်းတယ်ကွာဒါပေမဲ့ဖြစ်လိုက်တော့အနံ့ကမကောင်းတော့ဆိုတော့ပြောချင်တာကလေနော်ဆိုတော့ဟိုပါပေါ့စိုက်စားမွေးစားမယ်ပြီးရင်လူထက်မယ်လေနော်ဆိုတော့ကောင်းကင်ပါနာဆိုတော့ငါတို့ရဲ့ကျွန်မရဲ့စိတ်ချချင်းပါမဟုတ်တကယ်ပြောတာတက်လားဒါကြောင့်ပန်ထဲမှာကျွန်တော်ပတ်စံများမသိမ့်ထားနော်ကျွန်တော်ပန်ထဲမှာနည်းနည်းပဲထည့်ထားတယ်ဘာကြောင့်လဲဆိုရင်အရေးကြောင့်ပေါ့ဖုန်းပေတွေပတ်စံလွှဲထားရှိရင်လွှဲဖို့နော်ကျွန်တော်မထားဘူးနော်ကျွန်တော်ရဲ့ပန်ကကောင်းကင်နိုင်တယ်တက်လားလာတိုင်းကျွန်တော်ဆယ်သိမ့်နော်မုတ်ဆိုးမှလည်းကျွန်တော်အဲ့မုတ်ဆိုးမှကျွန်တော်ပန်အဲ့ဒါတိလားအဲ့ဒါကောင်းကင်နိုင်ငံမှာကျွန်တော်ရမယ်အရာနော်โอเคနော်ဆိုတော့ပြီးဒီကာလာလည်းပြန်ရမယ်โอเคနော်ဒါကြောင့်မို့ခင်ဗျာအသက်ရှင်တဲ့ခါမှာလေငါတည်သွားပြီပဲဆိုတော့ခင်ဗျာမှတ်ပြီးတော့အခုရှိတဲ့အသက်ကကြီးစုတော့အသက်ပဲနော်မှတ်ထားနော်ကြီးစုတော့ကြောင်းရတဲ့အသက်
ตุเรียมวยเช่นยาตัวบีเนาะเจสุต่อจังยาแต่อัตเนี่ยอัตเช่นนี่ละแต่จังโมเขามีเจสุติเนาะแต่ยาเช่นเช่นนายาไปเช่นเช่นตลาเช่นเช่นตันนี่เช่นเช่นเจสุติตัดแต่ตบเนี่ยอาตายิชูปีเดอัตเป้เนาะเขามีมาท่านเนาะอคุลัสชีเขามีเช่นเนี่ยยิชูปีเดอัตเป้เนาะพี่ดิคาจโนสุ่ยเนี่ยโอนมันนับแผ่นตีร้อไม่ปงสันเนี่ยเนาะเขามีจโนอักงส่งดอกแต่ตีนี่เลยแต่ละนั่นเป็นจุดที่เราไม่สามารถปองสังได้สิทธิ์เนี่ยเลยนั่นเลยล่ะที่เนี่ยอักงส่งลงได้ปีศาจชีได้อักงส่งปีได้ซาชินันอักงส่งซาได้ตั้งล่ะจุดเราไม่ช่วยตามุตั้งล่ะไม่ช่วยตามุขามีซาชินันไว้ซาได้ตุยนี่นั่นเป็นที่เราไม่ไปตุยนี่ตะลุ่มหน้าตาเลยเนาะตุยนี่เลยตะลุ่มหน้าตาเลยกว่าเนาะฮะนั่นเป็นจุดที่เราไม่ไปไว้ซากว่านั่นเลยล่ะเนาะฮะไซเกตตอนนี้ที่ไซเกตติ้งเนี่ยอะไรเนาะขามีปังเก้าซีติ้งเนี่ยเนาะขามีกูขายยาสดเนี่ยตรงเสียเราจ้ามาจุดเราไซเกตลิบิงเลยฮะจุดเราทีมซีฮาบุเลยซีมาเลย对啦ทีมซีฮาบุเลยเขามีอะเวซีได้เด็ดพี่อ๋อนั่นเลยล่ะตีนายอะไรเวซีได้เด็ดป้าจ้องเลยครับนั่นเพียงจุดเราตีดอกมาเลยเนาะเขาเลยเนาะส่วนลูซูราเขามีอะมันนั่นเพียงอะตีดอกเมื่อสุดเลยสิกเนี่ยไอ้ยาอยากว่าอักงส่งเขามีอะทั่วล่ะเนาะอักงส่งลูกเย่เลยปีเย่เลยเวเย่เลยซาเย่เลยนั่นเลยล่ะเนาะพี่รอเนาะโหเขาเรียกว่าน่ะตาสุนขันตีสิกถึงครับเป็นรู้มาอามกงตะเกียบอยู่ละอามกงปีนั้นแผ่นตีดอกเมื่อสิกถึงเป็นรู้มาไม่ตีอยู่ละแต่สีดาไปน่ะโอ้สิกถึงเนี่ยตีดอกแต่เช่นอักงส่งลูกตัวเลยมองเราไม่เห็นเขามีอะไรลูกเลยน่ะน่ะโอ้แต่ยาจอชีบีมาอักุลล้อเซโอ้ปีนเส้นอยู่พวกเศร้าไหมน่ะปีนเส้นแต่เป็นสันสูงไม่เห็นกูเลยเขามีปีนเส้นซ่าเนี่ยพยายามจุยมาไปยงดอกตะเกียบอยู่ละพยายามจุยมาไปเขามีอะไรตีเนี่ยที่จุยได้พยายามตีนี่ที่จุยมาไปน่ะมันเจ้าเนี่ยน่ะปีเสียสีดาปีกันเสียชีดากันลูเสียชีดาลูตัวเสียชีดาตัวซาเสียชีดาซาเนาะซีจีดาเลยมันจีเนี่ยเขามีประสานชิ้นไว้ซาได้เนาะเขาเดินเนาะเขามีจุดเราตาเดมีด้วยเขามีอายะอาหาราปีเดินเนาะตีละจุดเราตมีเนี่ยตาเลยอาหาราทองเมาเนาะตัวมีอายะปูเดี๋ยวจุดเราอายะเมาเนี่ยจุดเรายาเราจีสุดเดินเนี่ยจุดเราตาเลยจุดเราเนี่ยยาเราตาจุดเราตมีเนี่ยจุดเรายาเราลูกอะโยกอะพยองไปเดินเนาะอายันลาดอะเนาะจุดเราตมีเนี่ยตาเลยเขามีตีละกูวันสามก็ได้จนเราเลยขึ้นมาประสานชี้ชิมชิ้นเราขึ้นมาโหท้ายมา MK สวัสดิ์ MK สวัสดิ์หัวเลยสุกี้เลยนั่นแหละโหสุกี้เลยอายุเดือดแท้อัตราแทบไปรอไอเดียไอเย่ต้าวนั่นเลยไอยังก้าวนั่นเนาะไอ้ละพอเราไปรู้ซ้ำๆมาอีอยู่ตลอดขึ้นอาหารอภิเบกนอนขึ้นมาอาหารอภิเบกขึ้นมาประสานชิ้นนั่นเนี่ยอาหารเราอยากรู้ตะขาบกูไปหิมะแต่อาหารเราอยากอากงเท่าไหร่เนาะแค่กูวันก็ได้จนเรามวยตะพัดตะขาบเราซาเนาะปิ้งกะลิจีรันขึ้นมาขอตัวซาละอะคูตรุรงอุตรุรงอีกงมีตะละจนเราใจนี่ตรงตะละอะเงยตรงเนี่ยอาหาระจนเราตะมีสออะวะจุยตาสออะวะจุยคําเนี่ยตรุซาชินะคําเนี่ยบัวปะสัมมิชิสรมะยะอย่างชาบีตั้วจุยตะละคําตรุอะคูสวนคําเนี่ยซาดุนุคําเนี่ยซาละมซาชินะเนาะคําเนี่ยปูเฟ่เนาะอภิยอกใต้ปูเฟ่นั่นแหละคําเนี่ยตะยอกปะ900 800เนาะปูเฟ่ดิคําเนี่ยจปางาเซ็งดิเนาะอาหาระปิละอะกงขอซาดิป้าจังเลยนั่นแหละเขามีนักแผ่นดีดอมาเลยนั่นเลยล่ะพัดลมเลยซาบอ่ะนะนักแผ่นดีดอมาเขาเรียกว่าไงเขามีนอชิดาทุกซาบอ่ะนอตีโลไปเขามีตีเนี่ยที่ไปร้องมันสิ่งเยอะนอปีเดียวไปสั่งเลยมันเนรอ่ะนั่นล่ะเขามีเลยกองกองซาบอ่ะไปสั่งเลยมันเนรอ่ะบุนอลูซูราเขามีกัสซีเนี่ยเลยสิ่งเยอะเลยไปอะไรมาทันอ๋อช่วยตาเลยสิ่งเยอะเลยไปเขามีตาจังชั้นหนาชิ้นส่วนเขามีสิ่งที่ยังมุดอยู่นอเขามีอย่างปูเชียนเลยสุดเลยสิ่งเนี่ยเขามีไปสั่งตรงจีมาท่านเนาะโอ้ดีประสานตัวยังไงไปรอกงด้วยมันการกงไปมาตัวอยู่มันไปดูเสียตัวชิมมันโอ้ดีเซ็งมันขมยาอายาสิ่งเยอะได้วุ่นยังไงขมยามาปีกันเนี่ยมาท่านเนาะขมยาปีกันเนี่ยนี่ยามาเปรียบเปรียบมันเนาะประต่อมางาสิ่งเยอะได้งาสิ่งเยอะได้งามาตั้งนายบูงาหัวปอตัวหัวปอกัสซีเนบีมาปีเนี่ยเนาะก้าวชิมชิวขมยาปีได้ขามาเลยงาปูเชนเอาปีเลยนั่นแหละงาชีเลยปูเชนเอาปีเลยประต่อมันกงนายบูที่ดูเสกท่านในขมยาปีเนาะหูปีบีเนี่ยเขามีอาเปียบียายาบีน่าเลยล่ะตู้เสียป้ามาตัวมันมีอะไรน่าเลยล่ะเองงานนี้กูท่าได้นิ่งเงาเปลี่ยนกูเอาหน่ะแต่ที่เราไม่พบเนาะเขามาปีอะไรเปียบียาบีเนาะอะไรเขามีเสียดนะเนาะแต่เจ้ามูอายาปูเชียนเนี่ยนั่งลงท่าเนี่ยอายาอย่างกูเขามีปีซีไว้ไม่ส่วนอายาปูเชียนเอาไว้เลยน่าเลยล่ะปีเด็กค่ะเขามีตะคู่ซ้ำไม่ส่วนอายาปูสันเราเชียนเลยน่าเลยล่ะสุดหรอจนเราก็เสียน้องจิ๋วเขามีสาวเราใส่ตัวเสียน้องจิ๋วเขามีใจละมาละเนาะแต่ละไม่จิ๋วแต่เกี่ยวละเขามีเนาะปลาจ้าจ้าปีไหมน่าเลยล่ะเนาะลาชิวยองเขามีจนเราปัสสุมาเลยปัสสุนเลยปัสสุนโนเนี่ยชัดเลยอายังกองเนาะเขามีโอ้แต่ชุดใส่เงาเตยุปีอะเนาะเตยุปีอะสับบุมูลาเลยเขามีจีประมาปีอะสับบุมูลเนี่ยเตยุปีสับบุมาดูเขามีอายาตากูมาดูแต่เราตีกู้ไขมาเลยชีเลยเขามีตีละเนาะซาท้องสังเกตดูไปแค่เตยุกูรอเขาบอกว่าบอกประมาสับบุมูลแทนเนาะเตยุกูแรงชัดเนาะมาดูเนาะเขามีหัวเชียซาซาซิซิซาจินเชียมาเลยลูกดาวตัวซาตีมาเลยจนเราซาเนี่ยเชียงเขาซอยตัวฟูนุ่ยเลยอายังเก่าเนี่ยเขามีอะไรล่ะชั่มมาเด็กกูได้โลกอินเก่าเนาะ
ဒါကြောင့်ရှမ်းခေါက်ဆွဲတော့တူဖူးနွေးဆိုရှမ်းမလုံးမကောင်းတော့တခြားလူမျိုးလုံးမကောင်းဘူးခါတူဖူးနွေးတယုတ်လုံးနဲ့ခါတယုတ်နဲ့ကပ်ပြားဖြစ်တော့ရတယ်လားတလားကချင်လုံးကချင်ကပ်ပြားတူဖူးနွေးကခါမကျင်းတုံမှာနော်အစစ်စစ်ခါမတူဖူးနွေးအစစ်စားချင်းကျင်းတုံသွားတလားဟိုနောင်တုံကပေးပါလေခါမတူဖူးနွေးရောင်းနေခါမအိမ်တုံးထတောင်ဆောင်ရတာတဲ့လားကျွန်တော်တွားလိုက်မှစားတယ်ခင်ဗျအစစ်နော်အဲ့ဒါအစစ်ပဲခင်ဗျတက်လာငါတို့ငငယ်တော့ကကြိုက်တဲ့ဟာပဲတကယ်အစစ်နော်ကျိန်းတော့နောက်တော့ကောင်ပေးမှတဆိုင်ပဲရှိတယ်တုံးထတိုက်မှာနော်ခင်ဗျတို့တွားစားဆိုတော့တူဖူးနွေးစားခြင်းရှမ်းတွေလောက်တာစားခင်ဗျပမာဟင်းစားခြင်းပမာဟင်းစားခြင်းပမာချက်တာတွားစားတရုတ်ဟင်းကောင်းကောင်းစားခြင်းတရုတ်စပူမှုချက်တာစားနော်ခင်ဗျကနန်းတွေမာတယ်ပစွန်တွေမာတယ်ငါးပေါင်းတွေမာတယ်ခင်ဗျတက်လာစားပါကြနာကနှစ်ဖန်တီတော့မှလေနော်ဘာလုပ်မလဲနော်ပစ္စာဘာလုပ်မလဲတက်လာစားလေစားခြင်းစားလေတွားတွက်ကပ်မနေနဲ့နားလည်လားဟုတ်တယ်မလားကိုယ်ဖျက်ပြီးမှာပေါ့နော်ကက်စီမနေနဲ့โอเคနော်ကဲငါခမရတည်သွားပြီနော်โอเคတန်ရောက်စင်အကုန်တည်သွားပြီနံပါတ်1နော်ကဲနံပါတ်3ခမရပါလို့လို့ကိုအမြဲတမ်းပေါ့ခါဟိုပေါ့ဟိုအစ်စ်အဆန်းတွေခမရဆလုံးမဟုတ်ရင်ခမရအာကုန်လေတော့လားဥမာခမရမနေ့7နိုင်သွားအလုံး9နိုင်ပြနော်ခမရတပတ်လဲတာပဲနပတ်လဲတာပဲပြီးဒီမျက်နာပဲဒီအလုတ်ပဲဒီဖျားချောင်းပဲဒီအလုတ်ပဲခမရကြာလာတော့ခမရဤလာတယ်လေခမရဘဝကလည်းနော်ဟိုတိုးတက်လားမရှိတော့နော်ခင်ဗျကြာလာတဲ့ခါမှာလေခင်ဗျမနေ့ဆော့ဆော့ဆိုအလုပ်သွားရပြီညနေ9နာရီဆိုအလုပ်ပြန်ပြီเนาะသမင်ကြိုင်လေးနဲ့သွားပြီနားလားပြီးရင်ခင်ဗျဒီအလုပ်ပဲဒီမျက်နှာဟာမခင်ဗျကြာလာတော့ခင်ဗျဤလာတယ်တလားခင်ဗျဝါသွားတာပေါ့ခင်ဗျအလုပ်မှာလေကျွန်တော်ဆိုရင်ခင်ဗျကြည့်ထူးထူးဆန်းလုပ်နေတော့ထူးထူးဆန်းမလုပ်ကျွန်တော်အားကုန်လားခင်ဗျ line ပေါ်မှာတောင်မှခင်ဗျထူးထူးဆန်းမီဒီယာလုပ်တယ်เนาะခင်ဗျကြည့်ညို့ညို့မလုပ်ဘူးเนาะခင်ဗျဟိုစိုက်ကေကိုဖြင်းထောင်လိုက်ကောင်းထောင်လိုက်ရေထဲဝင်လိုက်တလားเนาะဟိုမှာရှုခင်းနာလေးတွေပြလိုက်နေသွားတာလေเนาะဆိုတော့ตาမျိုးလဲလုတ်ပြီးပြီတော့လုတ်ခဲ့ပြီတယ်လုတ်လုတ်တယ်လို့ဥမှာပဲเนาะအချိန်ရှိတော့လုတ်မှာပဲအခုကနေတိုင်းတော့အခုကကိုခိုင်ရမိုးရအမိုးတင်ရှိအရမ်းများရင်ကြည့်မကောင်းတယ်เนาะနေတိုင်းတော့လုတ်မှာလေဆိုတော့เนาะပြီးတဲ့ခါမှာတခုခုပါအခုဆိုကြည့်ကျွန်တော်စိုက်စားမှုစားအရာအားရှိတော့เนาะကျွန်တော်အခုလေခင်ဗျသိလားခင်ဗျကျွန်တော်မီဒီယာလုတ်ပြီးတာနဲ့သမင်းစားမယ်သမင်းစားပြီးဒီနေ့ပါလုတ်မလဲခုနဆက်လာတယ်လေထုံဖို့တလားစိုက်ပြုတ်ရဆက်လာတာเนาะလေထုံဖို့လေเนาะပြန်ဆက်မယ်လေတလားစာပြုတ်လေထုံဖို့တလားလေထုံမယ်ပြီးရင်အမျိုးရှာမယ်ပြောင်းမျိုးရှာမယ်ပြီးရင်မြက်မျိုးရှာမယ်တလားမြက်ချိုလေမြက်ချိုလေအစ်စတရီမြက်ချိုနော်နေပေမြက်လေတလားအဲ့မြက်တွေကတရိษံအရာပိုတင်အရာများလားတလားခင်ဗျာစိုက်ပြုတ်မွေးမြူရေးလို့မှဆိုခင်ဗျာဒီသူ့ရဲ့အစာအရင်စိုက်ပေါ့နော်စိုက်နော်ဆိုတော့ခင်ဗျာမစိုက်ပဲနဲ့တလားဟိုကုမ္ပဏီအစာဆိုခင်ဗျာရှုံးမှာတကယ်ပြောတာခင်ဗျာလုတ်တမယ်အကုန်လုံးသူတို့စားသွားတာနော်နော်ခင်ဗျာအကောင့်တရာမှာ20လေးအစာပို့อ่ะနော်ခင်ဗျာအကောင့်တရာတော့မွေးမှာနော်20ဖို့ကအကောင့်20ကသူတို့အစာဖို့ပြရတယ်နော်သူတို့ဆရာဝယ်ဆရာမလို့ကျွန်တော်ဘယ်လိုလုပ်မလဲအစာဘယ်လိုဆက်မလဲပြီးတော့ဝက်စာနွားစာဘဲစာကြက်စာပါဆိုင်မလဲပြောင်းဘူးနော်မြက်နော်ပြီးရင်ငပြောပြီးအမျိုးပေါ့ဒါမျိုးအကုန်ဆိုင်မလဲနော်ဆိုတော့တွေ့လဲနော်ခင်ဗျဟိုပါပေါ့အားရှိတယ်လေနော်ဆိုင်စာမျိုးဆိုင်စနစ်ကိုအောင်မြောင်လုပ်မယ်နော်တလားကျွန်တော်မသိခင်လေအောင်မြောင်လုပ်မယ်ပြီးတဲ့ခါမှာကျွန်တော်အခုထိုင်းကတူရင်းတီးတယ်အမျိုးတွေရှာခိုင်းတယ်တလားဟိုအရန်ကောင်းတယ်တလားဟိုဝမ်ထောင်းဆိုတာဝမ်ထောင်းဆိုတာအရန်ကောင်းတယ်ခင်ဗျာဒီထိုင်းရနော်20အရန်ကောင်းတာနော်တလားအဲ့ဒါပမာပြီးမှလာစိုက်မယ်လေနော်ခင်ဗျာစီးကွက်တဲ့အရန်ရှိတယ်နော်ခင်ဗျာပင်တလုံးရှိရှိကုန်တာပဲတလား20တရုတ်တွေအရန်ကြိုက်တာခင်ဗျာတရုတ်ပြီးအရန်ကြိုက်တာ20လေနော်ဆိုတော့မရှိဘူးလေနော်ထိုင်းကအမျိုးတွေလာစိုက်မယ်ပြီးရင်ခင်ဗျာတရက်တီးလေနော်အမျိုးကောင်းကောင်းစိုက်မယ်လေနော်တရက်တီးတွေနှစ်ရှည်ပြင်းနဲ့အမျိုးစုံပေါ်တရိษံမျိုးစုံထက်မယ်လေနော်ဆိုတော့ထူးထူးဆန်းဆန်းလို့ကပြောတယ်တကယ်ပြောတယ်တလားဒါကြောင့်ခမရဟိုကလေပါခေါ်တနေ့လဲဒါပဲနှစ်နေ့လဲဒါပဲဆိုကြာလာတော့ခမရအာကုန်တယ်လေနော်ခမရလှုပ်ရမှာအားမရှိတော့နော်ပြီးတဲ့ခါမှာခမရပတ်စံပဲဆိုရင်တော့ခမရဘဝပတ်စံအတွက်ဆိုတနေ့တစ်ချိန်မှာခမရအာကုန်သွားမယ်နော်ကျွန်တော်ဆိုပတ်စံအတွက်မဟုတ်ရင်တော့ကျွန်တော်ဆိုရင်လူမျိုးတကာတွေဘယ်လိုလွတ်မြောက်မလဲလူတွေယေရှုရဲ့တရင်ကောင်းကိုဘယ်လိုကြားမလဲတရင်ကောင်းကြားပြီးတော့သူတို့စင်းရဲချင်းနဲ့လူမြောင်ဘယ်လိုလုပ်မလဲတလားဟိုစိုက်စားမွေးစားစနစ်နဲ့တော့သူများနိုင်ငံမှာအလုပ်တော့လုပ်ဆရာမလိုဘူးကွာနားလေလားကိုမျိုးကိုရွာမှာဘာတွေစိုက်ရင်ကောင်းမလဲဘာတွေမွေးရင်ကောင်းမလဲနားလေလားဒီစနစ်နဲ့တော့ကိုကပညာပေးမယ်လေနော်ပညာပေးမယ်လေရပြီဆိုအောင်မြင်တော့ဆိုပညာပေးမယ်လေနော်ပြီးအဲ့မှာမိဘမိတွေထက်မယ်နော်လာစမ်းကြိုက်တယ်တော့ကျွေးမယ်နားလားကလေးတွေလေမုတ်ဆိုးမတွေကျွေးမယ်မိဘမိတွေထားမယ်နော်တကယ်မစီရှင်ရဲသားတွေကိုနော်ကျွေးမယ်လေပါလုံးမယ်နားလေလားနော်ဆိုတော့အတိကသူတို့နေနိုင်ဖို့နားလေလားအော်သူတို့နေနိုင်ဖို့ပြီးတဲ့ခါမှာအတတ်လိုက်ဆုံးပတ်စံမတုံးဖို့လေနော်တုံးနေနည်းနည်းပဲတုံးမယ်နော်ကိုစီဖို့လောက်ပဲတလားအရင်ပတ်စံများများမတုံးနဲ့ဟာပေါ့ပတ်စံဟိုတစ်ချိန်လုံးစီးသွားပြီးမှနော်အသားဝယ်အရွက်ဝယ်နော်ပတ်စံအရင်ရှာအသားဝယ်အရွက်ဝယ်ဆံဝယ်တဲ့ဟာမျိုးမဟုတ်ပဲနဲ့နော်အခုဆိုရင်ကျွန်တော်တို့အရွက်မဝယ်တော့တလားအရွက်လေဒီမှာအကုန်လုတ်ထားပြီတလားမုံညင်းကြီးလာတယ်မုံညင်းချင်းတိတ်ထားတယ်ငချင်းတိတ်ထားအခုငချင်းတိတ်ထားတယ်ပြီးရင်ခင်ဗျစားလို့မကုန်ဘူးနော်စားလို့မကုန်ဘူးဆိုငါတို့ကဟိုကတိတ်ထားနေတာပြီးရောနားနေလား
အဲ့ဆိုအကြိုက်စားလို့ရတယ်နော်အခုစီးသွားဆံမလို့တော့နော်အသားလည်းအခုလောလောဆယ်တော့အသားတော့ဝယ်ရတယ်နော်နောက်ကျရင်အသားမွေတော့တက်လာဒီမှာလေးဝတ်တယ်အများရှိနော်ခင်ဗျာနော်တကောင်တက်လိုက်ခင်ဗျာ3လ4လစားမကုန်နော်3កောင်တက်လိုက်တနည်းလုံးစားမကုန်တော့နော်ခင်ဗျာတကယ်ပြောတာနော်ဆိုတော့ပြောချင်တာကတော့အသားဝယ်ဆံမလို့အောင်အရွက်ဝယ်ဆံမလို့အောင်ပြီးတော့နောက်ကျရင်စီးသွားဆံမလို့အောင်လေနော်နော်အဲ့ဒါမျိုးဆိုရင်ခင်ဗျာတောထဲမှာနေတဲ့လူကဒီလိုပဲလုပ်တာခင်ဗျာ proper akhila ရွာဆိုခင်ဗျာမထွက်လာဘူးသူတို့အတိတ်ကဘာလို့စားပဲလို့လားတိလားယူအားမလေးဘာမှမလို့ဘူးခင်ဗျာစားတမျိုးပဲလို့လားသူတို့လေအကုန်လုံးရှိတယ်စားလည်းရှိတယ်စပားလည်းရှိတယ်ခင်ဗျာအတိတ်ရရရှိတယ်အသားလည်းရှိတယ်သူတို့မှလေအဝက်တွေမွေးထားတယ်တလားကာအသားစားခြင်းဝက်တက်လိုက်နော်ပြီးရင်ခင်ဗျာတဝဲတယွာလုံးနော်နော်စားလိုက်နော်ဒါပဲဆိုတော့ဝက်ရောင်းလိုက်နော်ဆိုတော့ရောင်းခြင်းလည်းရတယ်စားခြင်းလည်းရတယ်နော်ဆိုတော့ဟိုသူတို့အပြင်ထွက်လာဘူးတလားကိုပြီးယောဂာနဲ့သူတို့နဲ့ဘာမှမဆိုင်ဘူးတလားနော်ဆိုတော့တော်ထဲမှာနေပြင်မဲ့လေအပြင်ကိုအားကိုးဆရာမလို့တဲ့ဟာမျိုးပေါ့ကိုအင်ကိုနန်းတော်ထဲမှာနေပြီးတော့ဟိုအပြင်လောကကိုအားကိုးဆရာမလို့တဲ့ဟာမျိုးဒီစနစ်တွေလောက်ရမှာလာတော့မယ်နော်ခင်ဗျာတုတ်ခဆင်းရဲချင်းနေလာတော့မယ်နော်ဒီထက်ပူဆိုးအောင်မယ်နော်ခင်ဗျာတနိုင်ငံနဲ့တနိုင်ငံမရှိတော့နော်အခုစကားလေးမြောက်ကုန်ပြီတိနော်နော်အမေရိကဆန်တာတွေပြပြီလူဖြူလူမဲအရေးခင်းဖြစ်နေပြီနော်ပြီးတဲ့ခါမှာခင်ဗျာနော်ကဘာကြီးကလည်းနော်အခုဟိုတနေ့ကျွန်တော်စင်ကာပူတမတာလေဝန်ကြီးချုပ်လေသူစကားလာပြောတယ်အရန်ကောင်းတယ်နော်သူတို့လည်းခင်ဗျာတီတစ်ခေါက်တော့ထိတယ်စင်ကာပူလေသူထိတယ်နော်သူပြောတဲ့ဟာအယံကောင်းတယ်သူပါပြောလဲဆိုတော့ငါဟိုပေါ့နော်သူတို့အခုကတော့တနိုင်ငံနဲ့တနိုင်ငံအရင်လိုမဟုတ်တော့နော်ဟိုတကူကောင်းဆန်လာမယ်တက်လားခင်ဗျာကိုလည်း PC မရောက်ပြီးတော့တက်လားဒါမျိုးတွေလေနော်တကူကောင်းဆန်လာမယ်ခင်ဗျာလိုချင်တဲ့စီကြီးကြီးကင်မယ်ဒါမျိုးပေါ့နော်ဆိုတော့အခုကတနိုင်ငံနဲ့တနိုင်ငံလူမျိုးတစ်မျိုးနဲ့တစ်မျိုး SOR ပေါ့မိသားခေါင်းပါလာမယ်နော်အစာလည်းခေါင်းပါမယ်မြစ်တာလည်းခေါင်းပါမယ်စစ်လည်းဖြစ်မယ်တုံးခုနော်โอเคနော်စစ်လည်းဖြစ်မယ်အစာလည်းခေါင်းပါမယ်မြစ်တာလည်းခေါင်းပါမယ်ဒါဆိုခင်ဗျာပြင်ထားတော့နော်ကျွန်တော်တော့ပြင်ထားတယ်ကျွန်တော်တော့သိတယ်တက်လား profile လည်းပေါ်ပြတယ်စမ်းစာလည်းပြောတယ်နော်မတဲ24လေးကပနိုင်နော်အာခစ်ကလိုက်နိုင်နော်မတဲ24ထဲမှာလည်းပြောထားပြီနော်ပြီးတဲ့ခါမှာလည်းနော်ဟိုဘာခေါ်လဲအာစစ်ဖြစ်မယ်နော်စမ်းခွန်ပြောတယ်နော်မကြခင်စစ်ဖြစ်မယ်နော်စစ်ဖြစ်မယ်ပြီးတဲ့ခါမှာအစာခေါင်းပါမယ်ပြီးတဲ့ခါမှာလူတွေမြေတာခေါင်းပါမယ်เนาะဒါဆိုရင်ပြင်ထားတော့เนาะကျွန်တော်ကပြင်ထားပြီเนาะတကယ်အခုပြင်ထားပြီကျွန်တော်ကြိုပြင်ထားပြီเนาะဆိုတော့နောက်ကျရင်ကိုဗစ်ပြန်ခါပဲလာလာခါထွက်ဆရာမလို့တလားစီးသွားဆရာမလို့ဘူးကိုဗစ်ပြန်ခါပဲလာလာစစ်ဘလို့ပဲဖြစ်ငါတို့ကိုနေမြေမှာကိုမြေမှာပဲအကုန်ထွက်ရမယ်လေเนาะစားဆရာအမြဲတမ်းရှိရမယ်เนาะโอเคเนาะကဲအမြဲတမ်းအတိတ်အဆန်းရှာယူပါယုံတွေနောက်ဝင်လိုက်เนาะကဲယူပါယုံနောက်လိုက်เนาะအတိတ်ဆန်းနဲ့ခင်ဗျာယူပါယုံနောက်လိုက်ခင်ဗျာကိုဖခင်ကပါယူပါယုံပေးထားတယ်ဒီမတိခင်မှာပါလို့ရမလဲဒီလောကမှာခင်ဗျာပါဖြစ်ချင်းတယ်လေပြီးတော့ခင်ဗျာအဲ့နောက်ကိုလိုက်နော်ဟိုလိုက်နော်အဲ့ယူပါယုံပတ်စံတော့မလိုက်နဲ့ပြောပြမယ်နော်ခင်ဗျာယူပါယုံနောက်ယူပါယုံကြီးလေးလေးပတ်စံကခင်ဗျာစီလာလေးလေးပဲမှတ်ထားနော်ယူပါယုံကြီးကြီးထားနော်โอเคနော်ခင်ဗျာပမာပြီးတပီလုံးအတိုင်းသားအရင်စဉ်းစားပြီးမှတကပါလုံးအတိုင်းသားစဉ်းစားနော်โอเคနော်ဆိုတော့ခင်ဗျာပါယူပါယုံရှိတယ်လေလူတွေကိုခင်ဗျာယူပါယုံအဖြစ်လူတွေကိုဘယ်လိုအကျိုးရမလဲနော်ဒါလည်းရှိတယ်လေနော်ဟုတ်တယ်မလားကိုယူပါယုံရှိတယ်ဒါပေမဲ့အကျိုးမပြုတ်ဆိုအလကားပဲเนาะလူအကျိုးအခုကျွန်တော်ရယူပါယုံကပမာပီတပီလုံးအတိုင်းအတာเนาะအောင်မြင်သွားရင်စိုက်စားမွေးစားစနစ်ကိုခင်ဗျာပမာပီတပီလုံးအတိုင်းအတာကိုကျွန်တော်တို့အကျိုးရှိမလဲเนาะเนาะတမေဥစ္စာမတုံးဘယ်လိုလုပ်မလဲနားလေတမေဥစ္စာမလို့ဘူးခင်ဗျာဝက်မွေးနဲ့ခင်ဗျာတရိษံเนาะကွန်မြူနီအစားတွေဝယ်ဆရာမလို့ပဲနဲ့เนาะဆေးပေါ်ပေါ်နဲ့ဘယ်လိုဆေးပေါ်ပေါ်အစားဖို့ဆေးပေါ်ပေါ်နဲ့ဘယ်လိုဝက်မွေးမလဲဆိုတာအခုကျွန်တော်လီလာနေတာเนาะအစာတွေလိုက်ရှာနေတာအစာမျိုးစုံကျွန်တော်တိတ်နေတာခုလေအစာမျိုးစုံတုံနေတာเนาะเนาะဆိုတော့အောင်မင်းကကျွန်တော်လုပ်တဲ့ဝက်အရန်ကြိုက်တယ်တလားဝက်အရန်ကြိုက်တယ်လေတလားငါပြောဖတ်နေငါပြောကိုကြိတ်ပြီးမှခင်ဗျာထညက်လေထညက်ကမွေးတယ်လေထညက်ဟိုစီဘောတဲ့ထညက်လေသူများထညက်ယုံကနားလေလားဟိုအမိုက်ပစ်တဲ့ဟာလေတရိတ်ဆန်ကျွေးတဲ့ထညက်လေခင်ဗျာစီပိုးပိုးပဲခင်ဗျာထညက်တထုတ်เนาะထညက်နဲ့ထုတ်လို့ထလဲမဟုတ်ရင်တကြားနဲ့ရောလိုက်ရတယ်တကြားချိုးတယ်နော်ထညက်ကမွေးတယ်ပြီးစားကမပုတ်ဘူးလေနော်စားကမပုတ်ဘူးခင်ဗျာအဲ့ဒါတေချာတိတ်ထားလိုက်တယ်အာဝက်ကြိုက်သလားမင်းလေတလားစားထိုင်မပုတ်တော့လေနော်နော်ဝက်ကြိုက်သလားမင်းလေတလားဝက်လေစားသလားမင်းလေတလားကျွန်တော်တိတ်ထားတဲ့ဟာလေနော်အိုးသုံးအိုးရှိတယ်အခုလောလောဆယ်တိတ်ထားတာနော်နောက်မှပညာပေးမယ်နော်နောက်မှအချိုးစားပြောပြမယ်โอเคဆိုတော့အစာဖိုးလဲစေးတက်တာလေနော်စေးတက်တာတိတ်မထက်ဆရာမလို့အဲ့ငါပြောဖတ်များတူးကမှတူးမှတတောင်းတော့မပြီးဘူးတလားခင်ဗျာငါပြောပင်ရှိတူးတတောင်းမှပြီးခင်ဗျာအဲ့တတောင်းကခင်ဗျာတပတ်စားတော့မကုန်ဘူးလေအကောင်50လေးတပတ်စားတော့မကုန်ဘူးနော်အစာဖိုးတွက်ကြည့်လေခင်ဗျာအခုတပတ်မှ9000မပြီးဘူးတလား9000ကျော်တော့မရဘူး9000မပြီးဘူးနော်ဆိုတော့တွက်ကြည့်တာပေါ့နော်ကောင်းတယ်โอเคအရန်ကောင်းတယ်ဘွက်တယ်ကြားမှလည်းခင်ဗျာဘွက်တယ်အရန်ကြားမှလည်းခင်ဗျာသူတို့ကလေလွတ်ထားတယ်တလားမီးခင်ဗျာမီးသူကမီးကိုပ
ประสานเนี่ยจู่ๆๆไล่เสียซ่าเลยอกางเลยไอ้คู่ขาย่างกางเลยเนาะเค้าเนี่ยว่ากูเค้าเนี่ยหลองท้ายเค้าเนี่ยไอ้น่ะตั้วพี่เนาะไอ้ว่าหลองท้ายจ้ามาเยิมกางตะล่ะตะเฉิงนูซีทูเนี่ยมาเนาะอะคุณลุดท่าน่ะตะล่ะลุดท่าน่ะเจเจลุดท่าน่ะนอกจากลุดแต่ว่าไปมวยเหมือนกันหลองแต่ว่ามามวยเนาะโอเคเนาะนอกซุงอนาคตมาย่าแม่เหมียวลิ้นชิงของเค้าเนี่ยเค้าเนี่ยชิงเค้าเนี่ยเปรมอามกงตะแกมั้ยล่ะเนาะเนาะตะล่ะเยชูเลยเค้าเนี่ยปาโลแลว่ากันเนี่ยมันตะเยเลยย่าแม่ตุยามะอโจเจซูကိုထောက်ပြီးတော့လဲ तू မဆက်မကြောက်ဘူးလဲခမဲလက်ရထမဲ तू ထိုင်ရမယ်နော်ပြီးရင် तू အဖြစ်လူတွေမြောက်များဆိုတာလွတ်မြောက်မဆို तू တီးတဲ့ခါမှာမဆက်မကြောက်ဘူးလဲနော်လက်ဝါးကားလိုက်ကိုဝင်ရဲတယ်ကျွန်တော်ပြောပြမှာခမ ्या အာယုံကနေဒီလောကအတွက်ပဲမစင်စားနဲ့နော်ဒီလောကမှာလဲခမ ्या လောကရဲ့အောင်မြင်ခြင်းလောကရဲ့ကြွယ်ဝခြင်းကတကန်တာနော်နောင်ဘဝမှာခမ ्या တည်တော့ရင်ခမ ्या ရမယ်အโจเจซูယေရှုရှေ့မှာရောက်ရင်ယေရှုခမ ्या ကိုပြီးမယ်အโจเจซูကိုထောက်ခင်ဗျာအရင်ပြောတာနော်တကယ်ပြောတာကျွန်တော်ယေရှုစီကတတ်တဖူလို့ခြင်းတယ်တကယ်ပြောတာယေရှုစီကရွှေတတ်ဖူလို့ခြင်းတယ်နော်ရွှေခေါင်းလောင်းကရွှေတတ်ဖူလို့ခြင်းတယ်ယေရှုနောက်ကိုကျွန်တော်လိုက်ခြင်းတယ်နှစ်တောင်ကာလမှာကျွန်တော်ပင်နမြုပ်အုပ်ဆိုးစီဆိုကျွန်တော်လို့ခြင်းတယ်တတ်လားယေရှုကတာတူးတိဆာရှိတော့ရွှေခေါင်းလောင်းဆရာတော်လို့ကျွန်တော်အပြောအရင်ခံခြင်းတယ်ဟုတ်တယ်မလားအဲရွှေခေါင်းလောင်းတော့ရွှေခေါင်းလောင်းနေကအရင်တိဆာရှိတယ်ငါနဲ့အတူဝင်စားတော့ဆိုစကားကျွန်တော်အရင်ခံခြင်းတယ်လေနော်ဒါကြောင့်အခုဖြစ်တဲ့ပြဿနာခဏပပလေးပဲပပလေးပဲတကယ်ပြောတာနော်ခင်ဗျအနကမှာခင်ဗျရမယ့်အရာကိုစဉ်းစားနော်ခင်ဗျခစ်ကာလာလက်တီးပြီနော်ပါလို့ရမယ်ခင်ဗျတီးပြီနော်နော်ခင်ဗျစတင်လုပ်တော့မှတ်ထားနော်ဟိုတစ်ချိန်လုံးခင်ဗျရဲ့ဘက်ဟိုဟာလေး5မိနစ်နဲ့နော်တစ်ချိန်လုံးခင်ဗျတရားဟောနေလဲအကျိုးမရှိဘူးတက်လာကျွန်တော်မြင်တာလေအများကြီးဟောရင်လဲလူတွေကလေရှုပ်ထွေးတော့တာတက်လာခင်ဗျတရားအရာဟောရင်လဲရှုပ်ထွေးတော့တာတက်လာဆိုတော့အခုဆိုကျွန်တော်အကြောင်းအရာတစ်ခုပဲကောင်းစဉ်တစ်ခုကိုပဲဒီဟာကိုပဲ focus လုပ်ပြီးတော့နော်ဥကလူရဲ့ပြဿနာကို focus လုပ်တယ်အဲ့ဒီပြဿနာပေါ်မှာကျွန်တော်ကမလုပ်တလဲဆိုရင်နော်ကောင်းစဉ်အသေးတွေတတ်ပြီးတော့အလင်းပေးတယ်လीနော်ဆိုတော့တရားဟိုဟာပေါ့လုတ်ပြပေါ့နော်ဥကမျိုးစိအကြောင်းခင်ဗျအလူအကြောင်းသိခေါင်းလည်းအလကားပဲတကယ်ပြောတာခင်ဗျလက်တွေ့လုတ်ကြည့်နော်ရတဲ့အကျိုးရလကိုသူမြောက်လာပေးနော်မျိုးစိအကြောင်းခင်ဗျဟောမယ်ဆိုရင်ခင်ဗျအီမျိုးစိကျဲနားလဲလားဥပမာကျွန်တော်စိုက်ပြိုးမွေးမြူရအကြောင်းပြောမယ်ဆိုရင်ခင်ဗျအရင်လုတ်နော်ခင်ဗျားမလုတ်ပဲနဲ့ခင်ဗျားသူများတော့ဟိုသူများထက်ထူးခြားတဲ့နီးလန်းတွေကိုခင်ဗျားမလုတ်ပဲနဲ့ခင်ဗျားပြောလို့အားမရှိဘူးလေနော်ပြောပြီးတော့ပညာလာကြည့်နော်ဒီမှာဒီလိုလုတ်တယ်နော်ဒီလိုလုတ်တယ်နော်အာဝင်ငွေတလောက်ရတယ်နော်ခင်ဗျားနော်ဒီလိုလုတ်ကြည့်နော်ဟိုပါမစိုးပေါ့ခင်ဗျားနော်ကျွန်တော်ဆိုရင်ခင်ဗျားကိုမလုတ်တဲ့ဟာပြောအားမရှိဘူးလေနော်ဟုတ်တယ်မလားကိုမှမဖြစ်နေပြောအားမရှိဘူးအဲ့ဒါမှတ်ထားနော်ကိုမှတကယ်ဖြစ်နေမှတလားမျိုးစိအကြောင်းဆိုခင်ဗျားကြိုက်တော့ပြောကွာအရင်ပြောတယ်မျိုးစီအကြောင်းပြောတာအရင်ပြောဘာသာကိုကဖြစ်နေတယ်လေနားလေလားကိုကဖြစ်နေတယ်လေကိုကျဲတဲ့အတိုင်းနဲ့အကျိုးရနေတော့ကိုကပြောတယ်လေနော်ဆိုတော့မျိုးစီအကြောင်းတွေပြီးတော့ကားရင်တရားအကြောင်းတွေပြီးတော့အနာယောဂငင်းတဲ့အကြောင်းတွေနော်နော်အနာယောဂငင်းတဲ့အကြောင်းတွေနော်ပြီးတဲ့ခါမှာကိုကတွေ့နေလေနော်အများအားတွေ့နေတယ်နော်ပြီးတဲ့ခါမှာပြောအားရှိတယ်နော်လက်ဝါးကားတဲ့အလဲလေအကြောင်းတွေတကယ်လက်တွေ့လေနော်ဒါနမိတဲ့ခါမှာဖြစ်တယ်လေနော်ပြီးတဲ့ခါမှာနော်ပါရှိသေးလေနော်ဥမာအခုဆိုရင်နောက်ကျရင်ကျွန်တော် size ဘယ်လို size မလဲဘယ်လိုမွေးမလဲနော်အာတဘဝမျိုးစားဘယ်လိုထုတ်မလဲနော်အကောင့်တွေ line ဘယ်လိုမောင်းထုတ်မလဲနော်ပြီးတော့ပါအတွင်ဆိုင်ရင်စီးကွက်ရှိတယ်လေနော်နော်နားလေလားနော်ဆိုတော့အမျိုးမျိုးပေါ့နော်အဲ့ဒါမျိုးတွေနော်အာစီးကြီးတဲ့ဟာကိုဆိုက်ရမှာပေါ့နော်စီးကြီးတဲ့စီးကွက်လက်ရှိတဲ့စီးကွက်လိုအပ်တယ်နော်ဘယ်လိုအသားမျိုးကစီးကွက်ကလိုအပ်တယ်ဘယ်လိုအသားမျိုးဘယ်လိုဝတ်မျိုးကိုနော်ခင်ဗျားမွေးရမလဲနားလေလားနော်အခုကတော့အမားအမန်ဆန်းနေတယ်နော်ဆန်းနေတယ်ဆိုတော့ဟိုပါပေါ့နော်အောင်မြင်လာမယ်နော်အောင်မြင်လာမယ်ပြီးတဲ့အချိန်ကျရင်ပြမယ်နော်ဟုတ်ကဲ့နော်ကဲဆိုတော့ဒီနေ့ကဲချုပ်လိုက်တော့မယ်နော်ကဲဆိုတော့နံပါတ်1တစ်ချက်ကခမရအားပတ်တော့မကုန်တဲ့လက်ဝတ်ချက်ပြောပြမယ်နော်နံပါတ်1ကပါလိုက်ဆိုရင်နော်အတွက်ဆိုတာရအောင်ရှာနော်အတွက်ကျွန်တော်ကတော့ယေရှုအတွက်ခရစ်တော်အတွက်ဖြစ်တော့ကြောင့်ကျွန်တော်ဘယ်တော့မှအာမကုန်နော်နမန္တိတစ်ချက်ကပါလိုက်ဆိုရင်ခမည်းတည်သွားပြီမှတ်ထားနော်ခမည်းအာရန်စီကပါတဲ့လူဟောင်းတည်သွားပြီခမည်းအခုရတဲ့အသက်ကယေရှုတော်ကြောင့်ရတဲ့အသက်နော်ယေရှုပေးတဲ့အသက်တဲ့ငါဒီခရစ်တော်နဲ့လက်ဝါးကားနဲ့မှအတူတည်သွားပြီတို့တော်တဲ့အသက်ရှင်သေးတယ်ထို့တို့ဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါအထက်မှာရှင်တယ်လို့ကျမ်းစာပြောတယ်ဒါကြောင့်မို့အခုခမည်းရှင်နေတာယေရှုအသက်နော်ဒါကြောင့်မို့ယေရှုရဲ့လက်ယေရှုရဲ့မျက်စိယေရှုရဲ့ပါးစပ်နော်ယေရှုရဲ့အသက်နော်ခင်ဗျအဲ့ဒါကိုနော်လာလာလာအထဲလာလေโอเคနော်ကဲဆိုတော့နံပါတ်3ကပါလိုက်ဆိုရင်ဟို
ปามสูบบ่โหปิ้นเสียกาวเนี่ยอลุมลุบบ่เนี่ยเนาะเค้าเนี่ยจะจําตัวไหนกูเนาะประสันเนาะยะแต่แม้อลุเค้าเนี่ยอลุก็ปิ้นเสียกาวเลยเนาะสิงขอมุมชื่อเลยสิงขอมุมชื่อเค้าเนี่ยมาเนี่ย7นายตัวญาติ9นายเปียนละกุ๋ยละสาทุบดาเนี่ยไปเค้าเนี่ยเนาะสิงขอมุลุบเลยเนาะเค้าเนี่ยสิงขอมุตะคุคุลุบเลยนะเนี่ยล่ะโหโหอุมาบ่จนส่วนเค้าเนี่ยเนาะตีลั้นก็ตั้วเนี่ยจ้ะสู่เค้าเนี่ยจนตีลั้นเต็งตั้วฉินเนาะก็ตะชาลั้นเนี่ยปัดตั้วฉินน่ะตะล่ะเนาะกูไม่ตั้วปุ๊ดเลยลั้นเนี่ยตั้วฉินน่ะตะล่ะโอเคเนาะสรเอาโหตะเฉิงลงตีล้ําแม้ตีล้ําแม้สรจ่าတော့อีเลยเนาะเนาะสรอีเลยสรโหခမยอีတဲ့အလုပ်တွေမလုပ်နဲ့ခမยဟိုအားမရှိဘူးလေจ่าတော့ခမยစိတ်သက်ကြတယ်เนาะဒီအလုပ်မှာစိတ်သက်ကြသွားတယ်เนาะอีသွားတယ်လေနားလေလာเนาะတခါခမยငါးနှစ်10နှစ်နှစ်20တောင်จ่าတော့လောခမยอีသွားတယ်ဒါပေမဲ့ခမยလည်းကြောက်တော့မထွက်ရေးဘူးလေเนาะကြောက်တယ်လေအလုပ်မထွက်ရေးဘူးအလုတ်ထွက်ရင်အလုတ်အသမီးငါတော့မလို့အလုတ်ထွက်ရင်ပစာမရှိတော့မလို့လို့ဒီအလုတ်မရှိတော့ငါဘွားကပြတ်တော့မလို့လို့နားလေလားဟိုခမည်းတစ်ချိန်တော့အလုတ်ရှင်နဲ့ခမည်းအဲ့ရမယ်လက်ခပဲတော့မြည်ခိုးတော့နားလေလားခမည်းစိတ်ချခြင်းကအလုတ်ရှင်မဟုတ်ခမည်းစိတ်ချမှုကလက်ခမဟုတ်ဘူးခမည်းစိတ်ချခြင်းကပန်ထဲမှာပစံစုထားတာလည်းမဟုတ်ဘူးယေရှုဖခင်โอเคနော်ခမည်းရဲ့စိတ်ချမှုကိုပါမှာတော့မပြီးနဲ့တကယ်ပြောတာနော်ကျွန်တော်ဆိုမပြီးဘူးတကယ်ပြောအပန်ကပြီးတဲ့အတူလည်းမလို့ချင်းဘူးဟုတ်လားမလို့ချင်းဘူးပန်ကပြီးတဲ့အတူလည်းမလို့ချင်းဘူးနော်โซรอเนาะเค้าเนี่ยสึกฉะชิงกาปั่นได้ไม่ผิดศีลเนี่ยอลุษินะไม่ผิดศีลเนี่ยเค้าเนี่ยปู่มาละနေได้ละค้าได้ไม่ผิดศีลเนี่ยเค้าเนี่ยสึกฉะกาเปลี่ยนศีลละสาได้ไม่ผิดศีลเนี่ยเนาะโอเคเนาะเค้าเนี่ยสึกฉะชิงกาเยชูไปဖြစ်ပါစေไอ้เยชูกาเค้าเนี่ยနောက်ကိုตูနောက်ကိုไล่มั้ยตูสกาหน้าท่องมั้ยဆိုရင်เค้าเนี่ยမผิดปูโลเค้าเนี่ยทีเนี่ยอกုံผิดล่ะเนาะโอเคเนาะแต่จ้องหมดเยชูกาเป็นมาปုံติอลุษินะเนาะอมีดาอติอสันเลยเนาะเค้าเนี่ยอยู่ปายองอตินีลาอติเนาะเค้าเนี่ยกูอ้าชิศีได้อย่าบิ๊กสปอเนาะโหဟုတ်ပါတော့ပါခေါ်လဲယုံကြည်ခြင်းကြီးကြီးထားလေနော်ခမရတိတိဆိုလို့ရအရန်ခက်တယ်ခမရတိလားပါမဆိုခမရကြီးကြီးအလုတ်ကြီးကြီးကလို့ရအရန်လွယ်တယ်စကားပြောလဲလွယ်တယ်နော်ခမရကြည့်နော်လုပ်ငန်းကြီးတွေစကားပြောအရန်လွယ်တယ်ခမရတိလုပ်ငန်းကြီးလုပ်ငန်းပိုင်ရှင်တွေလုပ်ငန်းကြီးဆိုစကားပြောရင်သူများယုံတယ်ဗန်လည်းယုံတယ်တလားလုပ်ငန်းကြီးကြီးလို့ပဲဆိုသူများယုံတယ်ဟာတိတိမမလုပ်ငန်းအားကုန်တယ်နော်အားကုန်ပြီးတော့နော်နော်အားကုန်ပြီးတော့လေဒီအားကုန်ပြီးတော့အချိုးရလာမရလေနော်နော်အိုခမရဝက်နှကောင်၃ကောင်မွေးနေမောတာပဲလေပရောနှကောင်၃ကောင်မွေးလေငါကျတော့အကောင်50မွေးတယ်လားနော်နောက်တော့ခောက်ဆိုအကောင်100မွေးမယ်ဒါမျိုးလေးနားလေလားခမရဝက်နှကောင်ကိုအစာကျွေးတာနဲ့ဝက်အကောင်50အစာကျွေးတာအတူတူပဲခမရသိလားဝက်နှကောင်၃ကောင်ကိုမွေးပြီးအစာကျွေးတာလဲမောတာပဲသူ့ကိုခမရအစာကျွေးရတာပဲဝက်အကောင်50ကျွေးတာလဲဒါပဲခမရတိတ်မမောအတူတူပဲနော်ဆိုတော့ခမရပပုနှကောင်၃ကောင်မွေးမလဲခမရဘာလို့မလဲနော်ကျွန်တော်ဆိုအကောင်50တခါလေးမွေးချလိုက်တာပြီးရောခင်ဗျာမနောက်မှပြောတော့ခင်ဗျာကာကွယ်စေးထိုးရမလားဝက်ပါပြင်ကျွန်တော်မသိဘူးเนาะကျွန်တော်ဒီတိုင်းတဘွားလို့ချတဘွားပဲကျွန်တော်စိုက်တယ်တော်လားတဘွားပဲသူစိတ်ချမ်းသာအောင်လေဝက်စိတ်ချမ်းသာရမယ်တော်လားဝက်စိတ်ချမ်းသာမှသူအသားစားတော့ကောင်းတာเนาะဝက်ကိုစိတ်ချမ်းသာအောင်ထားရမယ်သူရှွန့်လူတဲ့နေရာရှိရမယ်သူရဲ့เนาะသူရဲ့အိတ်တဲ့နေရာရှိသူအသားစားတဲ့နေရာရှိမှသူဆော့ပြီးကစားတဲ့နေရာလည်းရှိရမယ်เนาะစီးပွားတိတ်မတွက်နဲ့ခင်ဗျာเนาะစီးပွားတိတ်မတွက်နဲ့ဘလို့လုံးရင်အသားကောင်းကောင်းထွက်လာမလဲเนาะနားလေလားเนาะဟိုစီးပွားပဲမတွက်နဲ့ခင်ဗျာအသားကောင်းကောင်းထွက်လာအောင်စဉ်းစားเนาะဆိုတော့ဘလို့အမျိုးတွေမွေးမလဲတာမျိုးပေါ့เนาะဆိုတော့စဉ်းစားလေတိတယ်เนาะခင်ဗျာတိတယ်เนาะနှစ်ကောင်သုံးကောင်မွေးလဲမွေးတာပဲကျွန်တော်ပြောလေအဲစံခွန်ပြောဟေးစံခွန်နင်ကနေ့တိုင်းခွေးကိုအစာကျွေးနေရတယ်တခါခါလူတောင်အပြင်မှာဝယ်စားရတလားခွေးအစာချက်နေရတာလေတာလေခင်ဗျာဝန်တမျိုးပဲတလားခွေးလည်းကောင်းတော့ကောင်းလုံခြုံရေးပေါ့เนาะဒါပေမဲ့အဲ့လောက်ထိတော့ဟာခွေးကတော့ရောင်းလို့မရဘူးနော်မောတာပဲခင်ဗျာခွေးအစာကျွေးပြီးမောတာပဲတာဆွန်ခင်ဗျာခွေးအစာကျွေးမဲ့အစာဝက်အစာပါတခါလဲကျွေးလိုက်နော်ဝက်ကပတ်စံရတယ်ခွေးကပတ်စံမရဘူးမဟုတ်လားဒါကနော်ခင်ဗျာငါတို့လည်းမဝယ်ထားကွာဒီခွေးလေဝယ်လည်းမဝယ်ထားကွာငါတို့မြေကွက်ဝယ်တော့မှပါလာတယ်ကွာအင်ရှင်ကထွက်သွားပြီးမှဒီခွေးကနော်ဒီတိုင်းလွတ်ထားတယ်ကွာစားဆရာမရှိငါတို့အင်လာတယ်ကွာပြီးရင်ပဏခါပဲတော့ပြစ်တခါတော့ပြစ်သေးတယ်ကွာပြန်ပြေးလာတယ်ကွာနားလဲလားဆိုတော့မတတ်နိုင်ဘူးငါတို့အရင်ကခွေးမကြိုက်တယ်နော်တန်းတွေများလေအခုတော့တမ်းမရှိတော့ဘာဖြစ်လဲမသိဘူးနော်တမ်းတခွေးမကြိုက်မကြိုက်ပေမဲ့တူလာနေတော့တလားအချိုးရှိတော့တလားဟိုအိမ်မှာကကြွက်တွေအိမ်ဆောင်ပေးတယ်ခွေးဟောင်ပေးတယ်ပြီးရင်လည်းနော်ပြီးတဲ့ခါမှာကြွက်တွေကြိုက်ပေးတယ်ဒါမျိုးပေါ့နော်โอเคနော်ဆိုတော့ပြောချင်တာကလေဟိုမောပြီဆိုတော့လည်းပတ်စံရအောင်မောနေနော်နားလဲလားလုပ်ငန်းကြီးကြီးမောပြီဆိုတော့ခင်ဗျာနော်လုပ်ငန်းကြီးကြီးလုပ်နေနော်မောချင်းအတူတူပဲလေနော်အချိုးရလကကွာလေနော်ဟုတ်တယ်မလားနော်โอเคနော်ဒါကြောင့်မို့ခင်ဗျာဟိုပေါ့ယူပါရုံကြီးကြီးထားနော်ပြီးတော့ဟိုပါခေါ်လဲဆိုတော့အမေရန်နေစင်တော့နေစင်ခမရရဲ့ပါခေါ်တာပဲတနေ့လဲတာပဲတနေ့လဲဒီလူပဲတနေ့လဲဒီကားပဲတနေ့လဲဒီစားတော့ဆိုင်မဲ့ဆိုရင်ခမရကြာလာတော့ဤမယ်လေနော်ခမရအစ်စ်ဆန်းတွေခမရထွင်လို့နော်နားလဲလားထွင်လို့
တဆုခမရအားရှိလာတယ်နော်နံပါတ်နံပါတ်လေးတစ်ချက်ကပါလဲဆိုရင်အနကန်ရရမယ့်အကျိုးကိုမျောနော်ခမရယေရှုနဲ့တွေ့တဲ့ခါမှာယေရှုခမရကိုတာတုတိဆာရှိတော့ငယ်တကောင်းလို့ပြောမယ်ယေရှုပေးမယ့်လက်ဆောင်ယေရှုပေးမယ့်ဆုခမရမျောနော်ကျွန်တော်ကတာပဲတကယ်ပြောတာဒီကာလဟာမြူစီကျတဲ့ကာလလေလုတ်တဲ့ကာလနောင်ကာလဟာရိတ်စားတဲ့ကာလစင်ခံတဲ့ကာလနော်ကျေးဇူးတော်ကာလဟာအလုလုတဲ့ကာလအခုအလုလုနေတယ်လေနော်ခမရအင်္ဂလိပ်ရဟောတဲ့လူတွေကိုမဆတဲ့လူတွေကိုတရင်ကောင်းကိုကြားပြောတယ်ပြီးတဲ့ခါမှာလူတွေကိုစင်ရဲ့ချင်းနဲ့လူမြောက်အေးပါလေအလုလုမလားအလုလုမလားအလုမရှိဘူးထင်တယ်အလုမရှိဘူးမရှိဘူးခေါ်ထားတာသူခေါ်ထားတာဟာဟုတ်လားဟုတ်ပြီအလုမရှိဘူးနော်အေးဟုတ်ပြီဆိုတော့ဩရှိလားရှိလားဘုမအလုတမလို့လားမလို့နော်ဟေးအာအန်ဒီအန်ဒီတိမတိမလာပြောလိုက်ဆိုတော့အမ်โอเคနော်ဆိုတော့ပြောရှင်တာကလေနော်ဒါပဲနော်ဆိုတော့အနကမှာခမရရမယ့်အရာကိုခမရ focus လုပ်ထားလိုက်နော်ဒါဆိုရင်စိတ်နှလုံးကလေအနကမှာရောက်ထားလိုက်တလားချီထားလိုက်နော်ခမရဒုက္ခဘလဘရခမရအားလေအပြစ်ပြန်ရလာတယ်နော်အားလေတလားဟိုအမှုတော်ပြန်ဆောင်ခြင်းလာတယ်နော်အလုတ်ပြန်လုတ်ခြင်းလာတယ်အားတွေရှိလာတယ်ဟိုတခုခုနော်ထူးထူးဆန်းဆန်းလုတ်ခြင်းလာတယ်တလားဘယ်တော့မှမကုန်နိုင်ဘူးတကယ်ပြောတာနော်โอเคနော်ဒါကြောင့်မို့ဒီနေ့နော်ကိုအမြဲတမ်းဆောင်နေအဲ့ဒါကိုဝိညာဉ်အရှိန်မငင်းစေနဲ့နော်ဝိညာဉ်အရှိန်ဆိုနိုးချတက်ကြွခြင်းမငင်းစေနဲ့နော်ခင်ဗျားနိုးချတက်ကြွမှုရှိရမယ်နော်လူဆိုတာခင်ဗျားနိုးချတက်ကြွမှုမရှိရင်တွားပြီနော်တကယ်ပြောတာဝိညာဉ်အရှိန်မငင်းစေနဲ့ဆိုတာကနိုးချခြင်းမကုန်စေနဲ့မီးမကုန်စေနဲ့နော်အခုကျွန်တော်လေးမကုန်ဘူးခင်ဗျာအများကြီးလုပ်ချင်နေတာတလားဒီဆိုက်စားမွေးစားစနစ်ကိုကျွန်တော်အောင်မြင်လုပ်မယ်ပြီးရင်ကျွန်တော်တာဝန်လွှဲထားမယ်တလားအလုပ်သမားတွေခိုင်ခံ့မှာပေါ့နော်ကျွန်တော်ကလက်ဆင့်ကမ်းလာလုပ်နိုင်တယ်လို့ကျွန်တော်ကြည့်ပေးမယ်တလားအဲဒီလိုလို့ကိုကတော့အချိန်ရမပြီးတော့လေနော်အခုလောလောဆယ်ကအစာပြုတ်တော့အချိန်ပေးရတယ်တလားအစာပြုတ်ပြီးရင်ခင်ဗျာနေရာကျသွားရင်ကလွှဲထားမယ်လေနော်မန်နေဂျာတယောက်လွှဲထားလိုက်မယ်လေနော်ပြီးရင်တခြားအရာဆက်လုပ်မလဲနော်ဟုတ်တယ်မလားမဟုတ်ဘူးလားနော်โอเคနော်ကဲဘေးဘိုင်းချစ်တယ်နော်ရောက်တိုင်းကိုချစ်တယ်ဖះကောင်းကြည့်ပြပါစေနော်ပိုက်စားလာပြီယေရှုတင်တယ်နော်ရှဲပေးလို့ယေရှုတင်တယ်မမ်းပေးလို့ယေရှုတင်တယ်ဖះကောင်းကြည့်ပြပါစေနော်ယေရှုနာမဖြင့်ကောင်းကြည့်ပြပါတယ်ကဲចောင်းစင်းပြီခေါင်းလောင်းလေးတွေမီနေပြီတာရတာရတာတာတာလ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 ာဒီတချင်းနေတော့ကောင်းထဲဝင်လာတယ်ဒါပေမဲ့အတိတ်ပဲမဆိုတတ်စာသားမဆိုတတ်ဘူးဆိုတိုင်းဆိုဘောနော်တီတီချင်းကအရင်ကတချင်းဟောင်းတယ်နော်အချစ်တချင်းဖြစ်မယ်ကဲထားလိုက်တော့နော်ဘိုင်ဘိုင်ဒါပဲနော်